tuan, game terakhir di babak grand final antara Alter Ego dan juga Aurora Kyoshi, inilah dia. Let's go! Tifa, masuk. Mana lama? Mana nih? Mana? Ini dia, semuanya udah gak sabar banget tentunya. Alter Ego dan juga Aurora Kyoshi. 5, 4, 3, 2, 1, 1. Terima kasih buat semua yang sudah menonton. Hey. Oh iya, belum, maaf. Game 5. Game penentuan, siapa yang bakal mengangkat trofi ini akan jadi sangat penting. Drafting phase-nya dipikir keras, apalagi untuk para coach-nya ya. Yuzong dan Natalia langsung saja di-ban oleh tim RRQ. Respect. Satunya harus Selena. Walaupun Natalinya nggak keluar, tapi tetap Selena di band lagi, Kak. Band ketiga pasti Natalie. Selena. Selena. Tuh, kan? Weh, nyong smart ya. Tapi kalau udah Alter Ego juga. Halo. Obvious juga ya, Bang. Gak punya main di masuk atas. Halo? Ya. Oke, halo majenau Grand Final ya. Best of 5 game number 5. ကျွန်တော်က live stream နဲ့ရတော့ကျွန်တော်အကြောင်းမျိုးကြောင့်တော့အံ့သွားတယ်ဆိုတော့ကျွန်တော် live update ပြန်ပြီးတော့တင်ပေးထားပါတယ်အားလုံးပဲကျွန်တော်တို့လာပြီးတော့ကြည့်ပေးကြတယောက်ချင်းစီတောင်လည်းအများကြီးလက်ချစ်သူတင်ပါတယ်အားလုံးပဲဂိမ်းနံပါတ် 5 တူကြည့်ကြပါမယ်ရပါတယ်ကျွန်တော်ရှင်းရတော့မရှင်းနဲ့တော့ဒီဖိုင်မန့်မန့်လိုက်တော့ဟုတ်တယ်ဟုတ်တယ်ဒီတက်ရအဆင်ပြေတယ်ကဲအားလုံးပဲကျွန်တော်တို့ဒီဂိမ်းနံပါတ် 5ကိုကျွန်တော်တို့အတန်ဝင်တဲ့အထိကက်စ်ပေးပဲဟိုတော့အားမခံပါတယ်ကဲအဲ့တော့ပတယ်လုံးဝမြင်မဲ့ဆိုင်လေးអော်ပေးမယ် ဒါလည်းနောက်ဆုံးပွဲလည်းဖြစ်သွားပြီပေါ့နော်ဂိမ်း5ဆိုတဲ့အချိန်မျိုးကျတော့ဒီနောက်တဲ့ဂိမ်း6ဆိုတာတော့မမရှိတော့အချိန်မျိုးလည်းဖြစ်နေပြီအဲ့တော့အာခီနဂါဖတ်စ်ပစ်လုံးဝလွတ်ပေးလို့မရတော့အထဲမှာနဂါလည်းပါဝိုင်းဆိုတော့ကျတော့နဂါဖတ်စ်ပစ်ပြီးတော့နာတာပြီးတော့ဒီဆက်လီနာဆိုတော့အတွဲလိုက်လေးပဲဘန်နာရင်းနေပဲဂိမ်း1 to 5လုံးဝမပေးွားတာတော့လီမွန်ရဲ့ကက်ဒီတာပါကက်ဒ
လာကြီးကိုတပွဲမှပေးမကြဘူးမင်းမနိုင်နိုင်ရှုံးရှုံးငါတို့ရကတိတာဘန်းနဲ့အဲ့တော့ first pick are 7ဘာယူမလဲအများကြီးရှိတယ်ရနော် hero တွေကအဲ hero တွေတည်းကဆိုလို့ရှိရင်တော့ roger ရှိတယ်ဗျာ roger လွတ်နေဟုတ်တယ် roger လွတ်နေသေးတယ်ဒါပေမဲ့ uranus uranus ပဲယူရမယ်အဲ့တော့ seven uranus first pick ပစ်တဲ့ပွဲရလဲခုနကအနိုင်စားပြပွားရဆိုတော့ဒီပွဲရဘာဖြစ်မှာလဲဒီဘက်မှာဆက်လက်ပွားအောင်နည်းနည်းလေး SK တော့ဖြစ်စေခြင်းတယ်တစ်ဘက်ကလည်းဒီဇင်းကတော့ပြောဟိုဒီဘောနော် air back ကတော့ပြောကြမှာတော်တော်လေးလက်ကောင်းတယ်ဆက်လက်ပွားနဲ့ everest ဆာလို့ရှိရင်တော့ဆက်လက်ပွားနဲ့ရတော့နည်းနည်းလေးတော့ဒီ everest လောက်တော့အရင်နဲ့သဘောမချမိဘူးဆိုပေမဲ့လည်းစလပိုင်းသူအဲဒါအီဂိုဂရန်ဖိုင်နဲ့ချန်ပီယံဖြစ်ဖို့အတွက်တော့အများကြီးအရေးကြီးပါတယ်ဒီပွဲကျွန်တော်ဗျူဟာဘလောက်ကြားနိုင်ခင်ဟောကြည့်ရလူများရင်ဆင်ကျွန်တော်ဒီဟာ live အသစ်တော့တင်ထားတယ်ကျွန်တော်အဲ့တော့ကျွန်တော်ဒီစုပေါင်း page 3ခုမှာပေါ့နော်ဗျူဟာစုပေါင်းအများဆုံးဘလောက်ထိကြားမယ်လို့ထင်လဲကျွန်တော်တို့တူတူစူးစမ်းလိုက်အောင်ကျွန်တော်လည်းအကောင်းဆုံးကျွန်တော်လည်းအကောင်းဆုံးပဲစူးစမ်းပေးမယ်ဒါကဂိမ်းနံပါတ် 5 ကျွန်တော်နှစ်ယောက်ထဲပဲအားလုံးလည်းစင်ပြေကြမယ်လို့လည်းထင်နေပါတော့အဲ့တော့ကြာကြီးတော့ပြောက်အောင်မယ်ပေါ့နော်ဟုတ်တယ်ဟုတ်တယ်ပွဲတွေကလည်းမရှိဘူးဆိုတော့ဘာပြောရှင်တော့ကျွန်တော်ဒီတခြားပေါ့နော်ပွဲလေးတွေတော့ကျွန်တော်ဟိုအစင်ပြေပြေသလိုတော့ဂျားထဲမှာရှင်းရှိသလိုမျိုးကျွန်တော်နှစ်ယောက်ကက်စ်ပေးသွားပါမယ်အဲ့တော့ဒီဘက်ကပြန်ပြီးတော့ပစ်ထားတာတော့ရော်ဂျာနဲ့အတူပဲဘာရက်နော်ဘာရက်ပြေရော်ဂျာရဲ့နှစ်ကောင်လုံးကကြည့်ရတော်တော်လေးစင်ပြေတော့ပုံပေါ်ပေါ်ရတော့ဘာလို့လဲတော်တော်လေးရှင်းရမှာဘာရက်ကလေပွဲတိုင်းဒီပါလောက်ပါရက်အတင်းရနိုင်နေသလားလို့ဟုတ်တယ်ဘာရက်ပါရက်အတင်းရနိုင်နေဂိမ်း1မှာလဲအာဒီအဲဒါယူကဘာရက်ရတယ်နိုင်နေဂိမ်း2မှာလဲဘာရက်ကိုအာဂျူဘက်ကရတယ်နိုင်သွားတယ်အဲ့တော့ဂိမ်း5လဲရောက်နေဒီဘက်ကလဲအာ7ယူရင်းနဲ့ဒီဘက်ကဆိုလို့ရှိရင်လဲသူတို့ရဲ့အကောင်ဆုံးတွေကတကောင်လုံးပြောလို့ရတယ်ဘရက်တို့ကောင်မျိုးကိုလဲပြန်လည်ပြီးရရှိထားပြီကျွန်တော်ဖက်ပစ်2ကောင်ပါဆိုလို့ရှိရင်တော့ဒီအဲဒါယူကဖက်ပစ်2ကောင်လေသဘောကျဟုတ်တယ်ဟုတ်တယ်ဝေါအကိုင်း1တော့စိတ်မကောင်းစရာတစ်ခုတော့ရှိတယ်အဲ့ဒါဘာလဲသိလားဟွန်းအဲ့တော့ပုံမှန်ဆိုလို့ရှိရင်ဒီအကိုင်းကကျွန်တော် LJ ကိုင်နေကြပါဒါပေမဲ့ဟုတ်တယ်ဟုတ်တယ်ဒီ Grand Final ပွဲစဉ်ထိကိုပဲ LJ လုံးဝပါဝင်လာခဲ့ခြင်းမရှိတာတော့တကယ်လို့တော့စိတ်မကောင်း BYM မကောင်းလို့ပြောတော့မဟုတ်ဘူးဟုတ်တယ်ဟုတ်တယ်ဒီကိုလည်းတစ်လက်တော့မှကျွန်တော်တို့ပေးပြီးတော့မဆော့ပါစီပေါ့နော်တော့တော့မကွနက်ကမေးနေသေးတယ် LJ ဘာဖြစ်လို့မထုတ်တာလဲဘွားတို့ပွဲကိုမတုံးတာလဲဆိုပြီးတော့မမေးုံးလေးမေးနေသေးတယ်ပေါ့ဒါပေမဲ့ VYNN မကောင်းလို့လုံးဝမဟုတ်ပါဘူးအဲ့ဒီပါဝင်ပြီးတော့စောက်ခဲ့မယ်ဆိုလို့ရှိရင်တော့ဘာတွေဖြစ်နိုင်လဲဆိုတာလေးကိုလည်းသိချင်လို့ပေါ့နော်ဒါပေမဲ့လည်းကျွန်တော်တို့ဆိုတော့မပြည့်ခဲ့ပါဘူးအဓိကတော့ကျွန်တော်ထင်ပါတယ်ဒီဟို playoff ကိုအစိုးရရဲ့စနေတဲ့အသင်းပေါ့နော်အဲ့အသင်းအနေနဲ့ကတော့ကျွန်တော်တို့တွေ့မြင်ရတဲ့အတိုင်းပဲသူတို့ဒီ VY ပဲထည့်ထားတယ်ဆိုတော့တောက်လျှောက်ပဲအဲ့လိုပဲထည့်သွားသည်ဆိုတော့ဒီထည့်လိုက်မှအပြောင်းလဲနေနော်မားလေးဖြစ်လာခဲ့လို့ရှိရင်အဲ့ဒီတော့လည်းမကောင်းဘူးဟုတ်တယ်ဟုတ်တယ်သူဝင်တော့မှတခုခုချုပ်ဝင်ချက်ဖြစ်သွားလို့ရှိရင်လည်းအဲ့ဒီနေနဲ့အဆင်မပြေဘူးပေါ့နော်အဲ့တော့ဒီရှေ့ပွဲတွေမှာတောက်လျှောက်တွေဆော့လာပြီးသားဒီ9ရောက်ပဲ Grand Final အထိတော်တာတော့ပို့ပြီးတော့တင့်တော်မယ်လို့ထင်တယ်လူတွေအရင်ပြောင်းလဲလုံနေတာတိတ်ပြီးတော့အသင်းအတွက်မကောင်းစေဘူးဗျကဲအဲ့တော့ draft ကိုကြည့်မယ်ဆိုလို့ရှင်လေ Leo Murphy ဒီနေရာမှာ Udi အတွက်ကိုသူပစ်ထားတဲ့ hero ကတော့ Farsa လိုမျိုးအကောင်းဆုံး support ကိုလည်းရရှိထားပြန်ပြီ Udi
silly boy roger fabi pin ni ye kit ma roger le ya da de off lane ma so lo shin le di jnarou grand final ni asin ma so lo shin yin a long wa barret pa lo shin nine ne poun da myo phit ne chin ma le ya da so di tong on long wa either you go draw ka de ke go strong ni bya pit tha da throw di win ya di yu da de di 11 atwa ma hou la bu bya jnarou thian da pak ka di roger gao yan to la me chin ni ma tu ye di hurricane dance ne pyan mi lo battle go khwe pi lo teja set ne pyan cha pi lo ma rq wa battle sai me ani tha chaung da throw di akai on thau lai lo bya myin ne 11 ultimate di ba ye pwin mo atwa aku ni thau pwan phit se bu so pi lo ပြထားလေတော့ထင်တော့မထင်ဘူးပေါ့နော်အဲ့တော့ဒီကကသူကရောဂျာကိုပြန်ပြီး cancel လုပ်အားတွန်းလို့ရလေတော်လေးသဘောကျလို့တောင်းလေပေါ့ဘယ်တည်းမှာနည်းနည်း delay ပဲတကယ်လို့တောင်းမကက်မိရင်တော့မ delay ပဲမိပါဘူးဘယ်တည်းကွဲသွားတော့ကွာအဲ့ဒါလေးကဒီဘက်ကရောဂျာခေါင်းရမ်းတို့လာအောင်ရှင်အဲ့သူ့ရဲ့ hurricane dance နဲ့ပြန်ပြီးဖြီးလို့ရတယ်ဆိုတော့အဲ့လိုပဲပစ်သွားတယ်လို့ပဲမြင်ပါတယ်ဒီအချိန်မှဆိုလို့ရှင်နောက်ထပ် tank တော့လုံးဝ leo mafia အတွက်ကတော့ kufra မပေးဘူးကိုဘက်ကမယူရင်သူများကလည်းမပေးပါဘူးဘန်လိုက်တာအကောင်းဆုံးပါပဲအဲ့တော့ကျွန်တော်ဒီအချိန်မျိုးမှာဆိုလို့ရှင်တော့ဒါ11အကန့်ရွေးနဲ့သုံးကောင်ပစ်ထားတဲ့ပုံစံလေးကတော့တကယ်ကိုကျွန်တော်တို့နေသဘောကျတယ်ဝမ်ဝမ်ဆိုက်ဖြစ်ဖို့တော့များမယ်လို့ထင်တယ်ဟုတ်တယ်နောက်ထပ်ဒီကျန်နေသေးတာကတော့ဒီမွန်နဲ့ Airbus ရဲ့ Airbus ရဲ့ Hero ကျန်တယ်နော်ပြီးတော့ဒီမွန် Hero ဒါကတော့ဒီတိုင်းမှာပဲတူပဲပြန်ပြီးတော့ဒီ Hero တော့ change ရမလို့ change ရတော့မလို့ V1 တန်းဆော့မယ်ဟုတ်တယ်ဒါ ban တော့ Kufra တော့ ban ရပြီ Kufra ban နေဆိုတော့ကျွန်တော်ထင်ပါတယ်ဒီအကန့်ကို Kufra ရဲ့ level 1နဲ့လည်းဖြတ်လို့ရတယ် stand လောက်ကလည်းရိုက်ပြီးတော့ဒီ Hurricane Dance ကိုဖြီးလို့ရရဆိုတော့အဲ့လိုမျိုးကြီးတော့ပြန်အဖြစ်လည်းမခံဘူးပြီးတော့ Leo Mafia Kufra လည်းသူတို့ကိုယ်တိုင်လည်းသဘောပေါက်ပြီးသားထပ်ပြီးတော့မပေးဘူး Evergate Hero Lance Law ကိုလည်းထပ်မှန်ပြီးတော့ ban ရရင်းနေပဲနောက်ဆုံး ban ရတဲ့ Hero က RQ ဘက်ကတော့6အောင်ပါအဲ့တော့ကျွန်တော် RQ ဘက်ကနေပြီးတော့6အောင် ban ရတဲ့အချိန်မှာဆိုလို့ရှိရင် Ether Eco Hair Cap နဲ့ကျွန်တော်တို့ Lim နဲ့ပေါ့နော်အော် Hair Cap နဲ့ Lance Law နဲ့ ban လိုက်ပါပြီဟဲ့ကလန်ဆိုတော့အဆင်မကောင်းပဲ။ဟုတ်တယ်။သုံးတော့အထိဘန်းထားတာ။လင်းမပါ။အဲ့တော့ဒီဘက်က Ever အတွက်ဘာဟီရိုးထွက်လာမလဲ။ Maxman ကလည်းသူတို့ဘက်ကရှိပြီးသားဆိုတော့တော့ Assassin နဲ့မှဆိုလို့ရှိရင်ညာ။ဘာနဲ့ဒါမဲ့ဟွာတော့ချိန်သေးမှာနော်။ဘာလဲ။ Harry တော့ယူလို့ရလား။ Harry ကြံသေးတယ်။နော် Harry ယူမယ်ဆိုရှင်ရသေးတယ်။အာ you Harry တပွဲသုံးလားလို့။ဟွာဟိုပွဲတော့သုံးတယ်လေ။အဲ Fee တော်တော်တော့ Fee ရယ်နော်ဒါမဲ့။ဒါမဲ့အရင်တော့တိတ်သဘောတော့မကြောက်ဘူး။ပြည်ဘူးနော်။ဒါပေမဲ့ယူကျင်လို့ရှိရင်တော့ရယ် Harry ကတော့ယူလို့ကတော့ရနေသေးတယ်ဒီ Hyper Search နဲ့ Assassin တွေကလည်းတော်တော်လေးကိုကုံနေခန်းနေတဲ့အခြေအနေမျိုးဆိုတော့အခုလက်ရှိယူရမှာတော့ Uday ယူအောင်မဲ့လက်အရန်ကိုကြာနေပါပြီနောက်ဆုံးတစ်ကောင်တော်တော်လေးတော့စဉ်းစားမှာပဲဒါဒီပွဲကကျွန်တော်တို့ Final မှာ Winner ဖြစ်မလားမဖြစ်လား Champion ဖြစ်လားမဖြစ်လားဆိုတော့တို့တို့နောက်ဆုံး Second ထိကိုပဲအကောင်းဆုံးအုံတော့တွေအကုန်သုံးပြီးတော့စဉ်းစားပြီးတော့ပစ်ကြမှာပေါ့နော်အဲ့တော့မှာတော့ထပ်ပြီးတော့မြင်လိုက်ရတော့ Bavsia လိုမျိုး Leo Mafia ဆော့မဲ့ကောင်တစ်ကောင်တော့ထပ်ပြီးတော့ထွက်မှန်ထွက်လာရင်းနဲ့ပဲနောက်ဆုံး last pin နှစ်ကောင်တော့အတွဲလိုက်ယူရမှာတော့ RK ဟုတ်ရှိအဓိကလေခုနကလည်းဝမ်ဝမ်ကင်လို့ရတယ် Alice နေရာမှာဒါပေမဲ့ဟုတ်တယ် Alice ကင်သွားတယ်ဒါပေမဲ့ဒီဘွဲကျတော့လည်းဝမ်ဝမ်တခါလေးယူထားပြီပေါ့နော်အာကျူသူတို့လုံးချင်တဲ့ပုံစံလေးရောတကယ်တော့ကျွန်တော်စိတ်ဝင်စားဖို့ကောင်းတယ်ဗျခုနကနောက်ဆုံး last pin Alice ကြည့်ရလေလားတကယ်ကျွန်တော်လည်းစိတ်ထဲမှာထိန်နေပြီလားဒီဘေးကဘာစီယာကြီးပိုင်လည်းပါနေတော့မှသူတို့ Alice ကို last pin ပစ်လိုက်တယ်ဝမ်ဝမ်လေးပါကျွန်တော် recommend တော့ပေးခဲ့ရင်မယ်လေ RQ ကတော့သူတို့ Alice ကိုပို့ပြီးသဘောကျခဲ့တယ်ကောင်းလဲကောင်းခဲ့တယ်ဒါပေမဲ့ဒီပွဲနိုင်လိုက်တော့လည်းအထီးတော့မဖြစ်ခဲ့ဘူးပေါ့နော်အဲ့တော့နောက်ဆုံး last pin Arabic ကဟီးရိုးပဲကြံပါတော့တယ်လီမွန်ကတော့လူနော့စကိုင်ပါပဲအဘတ်ကတော့ကျွန်တော်ရီဆန်ရှင်းဟာပါပဲရီဆန်ရှင်းပဲလွတ်နေသွားတယ်ဆိုတော့ရီဆန်ရှင်းပါတော့တူမက်စမန်တော့ဖြစ်သွားတယ်ခုနကတည်းကဒီရီဆန်ရှင်းတော့ပြောတော့ပြောချင်နေတယ်ပါစကဒါပေမဲ့သူတို့ဘက်ကယူပီးသားမက်စမန်ဝန်ဝန်ပါနေတော့တူမက်စမန်ဖလိုးသုံးပါမလားဆိုပြီးတော့စိတ်ပူနေတာတကယ်လဲသုံးသွားခဲ့တယ် Grand Fight နဲ့ Pass of Fight အားဖြစ်ဖြစ် defensive ဖြစ်လာခဲ့ရင်တော့မှလေကင်းလေးခံစားနိုင်လို့ရှိရင်တော့ damage အများကြီးထွက်နိုင်တယ်တော့မျောလို့ရတယ်ဗျအဲ့တော့ Ether ကိုသူတို့အနေနဲ့တေချာလေးပစ်ဖို့တော့လိုအပ်နေပြီသူတို့မှ damage dealer ဆိုလို့ရှိရင်တော့နှစ်ကောင်ဒီ main damage dealer ဆိုရင်တော့ကျွန်တော် Roger တကောင်တော့ရှိသေးတယ်။နောက်မှာတော့ Farsa တို့ Barret တို့တော့ရှိနေတယ်။ဒါပေမဲ့ Barret ကိုလည်းတစ်ချက်ကြည့်ရအောင်။ Barret ဖတ်သွားလို့ရှိရင်လည်းတော်တော်ဆိုးတယ်။အဲ့ဒါအတန်းအနေအများ။ Goal လေး Barret Goal လေးတော်တော်ဆိုး။ Barret Goal လေးကအဲရန်ဆိုးတယ်။အဲ့တော့ Roger ကုန်မယ်ဆိုရင်တော့ဒီ Maxman နှစ်ကောင်တော့ဘာမှမဟုတ်ဘူးဆိုပေမဲ့ Roger အစဉ်ပြေမှလုပ်လို့ရမှာ။သူ့ကိုသာလိုက်ပြီးတော့ Early Game နေရ Roger item မထွက်အောင်လို့လိုက်ပြီးတော့ Family Space နှောက်ထားနိုင်တယ်ဆိုလို့ရှိရင်လည်းအများကြီးလည်းပြောင်းလဲသွားနိုင်တယ်။အဲ့တော့ဒီမှာအဲ့လိုရှိရင်သူတို့ဘာဆော့မှာလဲ။အာမတ်ကွာ။ဟာ Farsa ကအာမတ်ဆော့မှာ။ Farsa size ဆော့နော်ဖာဇာအာမတ်ဆိုက်ဆော့ကနေယူအိုဒီယာဒီဗလာပဲသုံးမဲ့အနေထားမျိုးကဲအဲ့တော့ကျွန်တော်ဒီပွဲစဉ်မှာတော့ mage of lane ဆိုတော့ဟို1 1တော့ကျွန်တော်ထင်တာကတော့ဒီဖာဇာနဲ့ air strike တွေကြဲကြဲပြီးတော့ရှင်းမလားပေါ့နော်အဲ့လိုမျိုးလေးဖြစ်သွားမလားဒါမှမဟုတ်လေယူရဲနဲ့ lane ထိမလားအဲ့ဒါအရင်က lane in field တွေသွားမှာတော့ဘယ်လိုတွေသွားကြမလဲဆိုတော့ဒီလုံးဝကျွန်တော်လည်းအတိအကျမပြောပြတတ်ဘူးသူတို့ရဲ့ဒီ in game ထပ်မံပြီးတော့စဉ်းစားလာတဲ့ပုံစံတစ်ခုနဲ့ပဲဒါမှခဏလေးသူတို့ကတူကြည့်ကြမလို့နော်ဟောကော်မလေးပါထားကနေမြားမဟုတ်စိတ်လားတဲ့အေးမဟုတ်လိုက်ဆိုအဲ့ဒါကျွန်တော်ပြင်းနော်ဒီရတဲ့အဲ့တော့အာဂျူက prediction ပေးတာ3ရောက်ဒီဘက်ရက်ကွက်ဒီဘောနော်ဘဲအီးဘွေကတော့ဒီမှာဒီ Ether Ego တော့ပေးထားတယ်ဆိုတော့ဘာဘလို့ method ညံ့နေကြရလဲကိုတို့လောက inner eye နဲ့အားပေးနေအဲ့ဒါကတော့ဒီ grand fight နဲ့ game fight လည်းရောက်နေပြီဆိုတော့အားရ
အားရဒါ performance အကြီးနေတယ်သူတို့ကတော့အစီအစဉ်တင်ဆက်တာနော်သူတို့ရဲ့ panel တွေကပန်နေရတကယ်ဘာဖော်မန့်တွေတော့ပြနေတော့ကောင်းပြီကောင်းပြီတက်ကနေများတော့ဦးရဲ့ရောက်ရေးတဲ့အဲ့တော့အားလုံးက game number 5 best of 5 game 5အစောနေတဲ့အသင်းနဲ့အသင်းတို့ကလည်း Akihoshi Feathers Ether Eagle Grand Fight နဲ့ Champion ဘသူလဲဒီဘွဲကအဆုံးဖြတ်ပါပဲ Indonesia NBA စင် Champion ဘသူဖြစ်သွားမှာလဲ Hero K တကောင်ချင်းစီကအစ Champion အတွက်ခြေလှမ်းနေရကျွန်တော်တို့ကျန်တော့တံမိုးကြီးကြီးရယ်နော်ဒီချိန်ကခြေတလန်းကြုံလိုက်တာနဲ့သွားပြီလား EHP လေးကတော့ UI နဲ့ပို့ထားပြီးတော့ Fasan နဲ့သွားပြီးတော့ထိမ့်မယ်ဆိုတော့ online 11နဲ့ကျွန်တော်တို့ဒီ Pine ရဲ့ Baron နဲ့တွေ့ရဖို့တော့များနေပါနော်ကဲပေါ်လဲမှာတော့ Arm vs R7 ဒီနှစ်ကောင်တော့ဒီ Miss ကိုတော့နည်းနည်းလေးတော့ဒီ R7 အနေနဲ့တတိတော့ထားမှတော့ကြာမယ်တစ်ဖက်က Arm ကဖာဆာလည်းကောင်းတဲ့ online မှာဆိုလို့ရှိရင်လည်း11နဲ့အတူပဲနောက်မှာ backup ပေးကြတာတော့ Vin အကိုက်မှာအော် buy နေနည်းနည်းလေးတော့မုတ်လိမ့်မယ်ဗျာဘာလို့ဆို11နဲ့အမြဲတမ်းခုံပြီးတော့ပြစ်နေရကောင်တော့စပယ်ပေးရတော့နည်းနည်းလေးတော့ခက်ခဲလေးတော့ရှိလိမ့်မယ်အဲဒါမဲ့နောက်မှာ UD လာပြီးတော့ထောက်ပေးရဲဆိုတော့ buy အစင်တော့ပြင်ပါပါအဲ့တော့ဒီကြောင်မှာကျတော့1-2ပုံစံမျိုးလေးဖြစ်သွားอยู่ဟာလားဒီကဒီနောက်ဆုံး game fight ကကြတော့အပေါ်လက်မှာ R7 သူက creed ဖြတ်ပြီးတော့စားတော့စားနေဆိုနေမယ် Arm ကဒီ magic damage သွားရှုပ်လို့တော့မရအောင်ဗျာ Ali Bay နားပါတယ် Ali Bay မှာတော့လုံးဝခံနိုင်ရှိမှာတော့မဟုတ်သေးဘူးသူက support emblem နဲ့ဖြစ်နေသေးရဲ့ဆိုတော့အဲ့တော့ဒီပိုင်းကလည်းလုံးဝဒီပွဲမှာ fail လို့မရဘူးဗျာဒီတော့ damage ကတော့ second period အကောင်လို့ပြောလို့ရတယ်ဗောနော်သူက support emblem နဲ့ထွက်လာတာ support နဲ့တော့ဒီပွဲကတော့ဟုတ်တယ် okay ပြောနေတဲ့အပေါ်မှာတော့ Armap ကျွန်တော်လာခဲနေတဲ့အချိန်မှာတော့ Benzia တက်တိုက်ပြီးရအောင်ပါ fabulous ပတ်တီလေးပဲအဲ့ဒီ back ကသာကြားမလာအောင်ရှင်တေချာပေါ့ Armap ရဲ့ fasha တိတ်သွားပြီအဲ့တော့တော်တော်လေးကိုကောင်းတယ် Leo Mafia ဖြတ်တိုက်မှုတွေကြားတယ်မှာတော့ Limon fabulous ကိုတော့အဖွင့်မှာပေးလိုက်ရပါဘူးအဲ့တော့ intro လေးကတော့ Ether Eagle ကိုသူတို့ရဲ့ first blood နဲ့တော့စပြီးမင်းမှဆိုလို့ရှိရင်လည်းဇင်းနဲ့ UD လုံးက11နဲ့ရှင်းမြထိနေတဲ့အခြေအနေမျိုးမှာတော့အောက်လန်း11မမွတ်ဖို့အရေးကို Vince ကထောက်လျှောက်တွေ backup တွေပေးနေရပါ1-2ပုံစံလေးရတော့ပြန်လည်ပြီးတော့ထိန်းချောင်းလာရင်လည်း RQ game fight အတွက်အများကြီးပဲသူတို့တွေပြင်ဆင်လာတယ်ဆိုတာသိတာပါတယ်ကဲအဲ့တော့ပြောနေတယ်ပဲ Leo Murphy ထပ်ပြီးတော့နှောက်နေသေးရဲ့အဲ့တော့မှတော့ဇင်းချက်ချင်းပဲပြန်ဆုံးနေရစီလီဘွားနောက်ဆုံးတစ်ချက်အဲ့တော့သူ့မှာပြန်ထွက်စီရကျွန်တော်တို့ foul ရှိတော့ရှည်သွားပြီဆိုတဲ့နောက်မှာပြန်ပြေးရ reverse the light တွေကြားရမှာ R7 light တော့ချက်စူးစားနေမှာလည်းပဲလီယိုမာဖီအကောင်းဆုံးပဲ backup ပေးရကောင်းလိုက်တဲ့လီယိုမာဖီဒီပွဲအစမှာတော်တော်လေးကောင်းနေရဗျခုနကရီဆန်ရှင်းသိသွားတာလေသူဒီအချိန်ဒီကာလရိန်းတော်တော်လေးအတွင်းမှာသူပြန်ပြီးတော့ဒီအက်ဒီမေကိုပြန်ပြီးတော့ဖွင့်လိုက်တဲ့အချိန်ဒီအချိန်လေးမှာပေါ့နော်ဝင်ပြီးတော့တမခံလန်ရတာဆိုတဲ့အတွက်ကြောင့်တော့သိသွားရပြီ11 level 2ဘိုင်းနဲ့ပြန်ပြီးတော့ပဲအင်မြူထားရင်းနဲ့ပဲ Hero K 20 Ether Eagle intro လေးရောတကယ်လေးကိုတည်သက်လုံးပါတယ်အဲ့တော့လက်ရှိချိန်မှာတော့ဒါ Hero K နှစ်ကောင်ထိကိုရရှိကြတဲ့ Ether ကိုသူတို့အကောင်းဆုံးပုံစံနဲ့ဘယ်လိုမျိုးဆက်လက်ပြီးတော့ကစားသွားမလဲ Champion ဖြစ်ရတော့မယ်ပွဲဟုတ်တယ်လုံးဝတစ်ခါမှမဖြစ်ဘူးသေးတဲ့ Champion သူတို့အတွက်ဆောင်းလုံးမှုတွေအများကြီးရှိတယ်ဗျအင်းအကဲနောက်မှသွားပြီးထိမ့်မိထားတာတော့ UD ကိုတော့ Vin သွားပြီးထိမ့်တော့ထိမ့်မိထားတော့မယ်အပေါ်လမ်းမှာဆိုလို့ရှိရင်လည်းဒီ Armand ကသူဘလုံးမှဒီ UI နဲ့ကို fail လာကြောင်းမရှိဘူးတော်တော်လေးလည်းအဆင်ပြေတယ်သူထိမ့်တာလည်းရတယ်မိုက်တယ်အဲ့တော့ Slow Boy လည်း Bab Song Song လေးနဲ့ပဲ Roger လိုကောင်းမျိုးအားလေးကိန်းကြီးဖတ်နိုင်မှာဆိုလို့ရှိရင်တော့အာဂျူနေနဲ့ပြဿနာနည်းနည်းတော့တတ်နိုင်တယ်ဗျဒီနေရာမှာလဲကျွန်တော်တို့ရားရင်ရားတယ်လို့မျိုး record တွေကိုဖြတ်နေရတကယ်ကိုအရေးပါတယ်အခုချိန်မှာ creed တေးတေးလေးတကောင်အစားပြောနေရတဲ့ဇင်းတတော်လေးကိုနှောက်တဲ့ Leo Murphy ကျွန်တော်ဇင်းအနေနဲ့ဒီနေ့ပွဲစဉ်မှာတော့ကျွန်တော် mid ကိုဝင်ဆော့တဲ့ချိန်မှာတော့နည်းနည်းလေးအဆင်ပြေတာလေးဖြစ်နေမှာနော်ပုံမှန်ဆိုလို့ရှိရင်သူက size ဆော့တာ size ဆော့တာနောက်ကနေမဒီမဟုတ်ဒီက Leo Murphy အရန်နေလိုက်ပြီးတော့နှောက်နေတာကြီးကတော့အစင်လုံးဝမပြေသေးဘူးဟုတ်တယ်ကျွန်တော်ဒီ Airbus ကတော့ online မှာနည်းနည်းလေးသူ့ကိုဂန်းဖို့တော့ချောင်းတော့ချောင်းနေရဲ့နောက်မှာ Silly Boy ထပ်ပြီးတော့မယ် Sandona Wagon Purify Water အဲနောက်မှာ Silly Boy ကိုဖို့ကြိုးစားအစင်တော့မပြေပါဘူးဒီမှာလဲ Limon အမလမ်းမပြီးရောက်လာအပေါ်လမ်းနေပြီးတော့ဒီအလဲလမ်းမှာလာတေသွားတယ်ပေါ့နော်အပေါ်လမ်းမှာကိုနေကသူ First Blood ပေးရတဲ့လင်းလေးမှာလွတ်မြောက်ခဲ့ရင်ပဲလေအလဲလမ်းမှာတော့ဘလုံးမှမလွတ်မြောက်လို့ဆိုတော့မှ Limon ပြန်လှည့်ပြီးတော့အဆုံးသတ်ပေးတယ် Hero K 1 2ထပ်မှတ်ပြီး 1 2 Stand နဲ့ Harry Kane Death မှာထပ်မှတ်ပြီးတော့ပေးထားတော့ညာလည်းပဲ UD သူ့ရဲ့ Flicker တွေဈားထဲမှာတော့အကောင်းဆုံးလှည့်ပြီးတော့တတ်တော့တတ်နေဆိုတော့ညာလည်းနောက်ဆုံးတစ်ချက်Oh, အော်လန်းနေပြီးတော့ပဲဒီကမှာသူ့ရဲ့ shocker လေးနဲ့ပဲ Hero K ကိုတော့ပြန်ပြီး reason ရှင်းရအောင်ယူထားပါပြီ။အဲ့တော့ Leo Murphy ဒီပွဲစဉ်မှာသူ့ရဲ့ performance ကတော်တော်လေးကိုကောင်းနေခဲ့တယ်ဗျ။101 Hero K ကတော့နှစ်ကောင်လုံးပြန်ပြီးတော့ဖြစ်သွားပြီ။အဓိက Limon ကလည်း Luno City ဘာကြီးကင်လာဆိုသူလည်းဒီပွဲမှာနည်းနည်းစမ်းဆောင်လို့ရတယ်။ဟုတ်တယ်ဟုတ်တယ်။ဒါမှမဟုတ်ရှင်းအဲ့မှာ Pan Flynn ကချက်ချင်းပဲခွန်သွားတယ်။နောက်ကနေပြီးတော့ Air Barcelona Wagon Purify နေတယ်ပဲ။နောက်ဆုံးအဆုံးသတ်ကိုတော့ Limon ပဲအဆုံးသတ်ပေးလိုက်ပါတယ်။အော်နားရဲနော်စင်ဘာလဲပြီးတော့နောက်တစ်ချက် physical နဲ့ချက်စားတော့လုံနေတော့မှာဒါကတော့ကနေပြီး sponsor အမတ်လမ်းပြီးတော့ပေးထားရဲ့ဂျားထဲမှာတော့ Apollo R7 တက်ပြီးတော့ပြတ်သွားတာပါအဓိကတော့ reviewing ပေါက်လိုက်လို့ slow ွားလာပါတယ်အဲ့တော့ကျွန်တော်တို့ဒီ first starter လို့ပြောမှထင်တယ်တခါမှမကေးရဘူး first starter ဆက်တင်ပြီးတော့ try နေရဲသွားပြီး stand နေတော့မှာတော့ Vince ကျွန်တော်တို့ dance ပြီးတော့ပြေးမှာပဲရမယ်မို့လို့ရှိရင်တော့ဒီ series boys စီမှာသူ hero ကြီးပေးရမှာပေါ့နော်အဲ့တော့ဒီခါမှလည်း Roger အနေနဲ့ကတော့တော်တော်လေးတော့အစင်တော့ပြည် level 8မချခင်ရောက်တော့မယ်ဒီခါမှ11 online first tower ပေါ့တော့ RQ တက်ယူပေးထားရင်းနဲ့ပဲ tower ကတော့10ဖြစ်နေပါပြီ tower ကတော့တလုံးစတင်ပြီးတော့ RQ အသင်းရရှိသွားခဲ့ပါပြီ
ဒီဘက်ကဖဲဖြစ်တယ်နှစ်သင်းစလုံးသူတို့ကဒီတင်းနက်ဝက်လည်းမကွာဘူးတာဝါတလုံး0ဆိုနေမှလည်းဟီရိုကြီးက33နဲ့တော့အကုန်လုံးနှိပါတော့ညီမြနေတော့မှာပဲလူပဲဖြစ်နေရလားဟီရိုပဲဖြစ်နေရလားမသိဘူးဇင်းဆော့လို့ရှိရင်အမြဲတမ်းတည်နေရတဲ့ဘဝကိုရောက်နေရတယ်အေးဟုတ်တယ်သူ့ဘဝဖြစ်နေကြသူရဲ့ playing style နဲ့ပုံစံဟိုကဒီသူဝင်စောတဲ့အခြေအနေစပြီးတော့အဲ့လိုမျိုးလုံးဝ sacrifice ပုံစံမျိုးဆော့ဆော့နေရတယ်ဗောနော်အဲ့တော့လောလောဆယ်တော့ဒီဘက်ကနေပြီးတော့ Father S right ပေးတာစီအဲ့တော့ဖေးတောင်းပြီးတော့ dance ပြီးတော့ BY တော့မှာနောက်ဆုံးတစ်ချက် Killing Spree အဲ့တော့မှာ Lunos အင်းဥစားပြောင်းလာသေးရဲ့ဒီဘက်မှာလည်းကျွန်တော်တို့ Zim အနေနဲ့ကျွန်တော်ရားရခရီးအကုန်လုံးကိုပတ်ပြီးတော့ fan နေရပါနော်အဲ့ပြန်ပြီးတော့ပုံမှန်လေးတော့ fan win တော့ရတော့ရနေပါပြီ Zim အနေနဲ့လည်းသူလည်း level 8တော့ရောက်နေပြီအဲ့ချိန်မှာ silver boy က level 8 level ကတော့အရင်ကတော့ fail နေရမျိုးမဟုတ်ဘူးHiroki ရတဲ့34ဒီပွဲကတကယ်လို့တော့ network ကစား Hiroki ကစားတော်တော်လေးကို fail ဖြစ်တဲ့ပွဲအပေါ်လက်မှာ R7 armor ကို pressure ထပ်ပြီးတော့ပေးပါအောင်မယ်ပွဲချိန်9မိနစ်မှာဒီလောက်ထိအနေထားလေးပဲဖြစ်တယ်ဆိုတာဒီပွဲပဲရှိမလားလို့ဟုတ်တယ်ဟုတ်တယ်ဗျာနော်တကယ်ဟိုဘက်ဒီဘက်ထိန်းနေတဲ့ပွဲပေါ့နော်ဟုတ်တယ်တဲ့နှစ်သင်းလုံးကတော့တို့ champion ဖြစ်မှာပွဲလို့တော့လုံးဝအမားမခံပဲနဲ့တော်တော်လေးကိုထိန်းပြီးတော့စော့နေရဗျာအကန်ကတော့ကျွန်တော်မမြင်ရတာကြာပြီဖြစ်တဲ့တဲ့အဲ့မှာ level 1 2 ဦးလေးပြန်ပြီးတော့ဖမ်းမိကနီးလေးမှာ ultimate နဲ့ပြန်ပြီးတော့ cancel wine level 2ပြန်တော့မှပဲပြန်ပြီးတော့ vein တော့ damage ပေးနေသောညာလေးငယ်ငယ်လေးတော့ damage က low နေ Oh Leo Murphy အနောက်ကနေကျိုးပြီးတော့စောက်နေတာပါအဲ့တော့ Leo Murphy သူအကောင်းဆုံးပဲ level 2နဲ့ live ပြီးနောက်တစ်ချက်နောက်တစ်ချက်ဆိုရင်တော့တီကနီးပါတော့ကျွန်တော်ပြန်ပြီးတော့ရှီရောပြန်တက်သွားသေးတယ် level 2လေးကတော့အဆင်ပြေသွားတယ်အဲ့တော့တော်တော့11အပေါ်လန်းနဲ့အော်လန်းဒီပြန်ပြီးတော့ trade ထားတဲ့အချိန်မျိုးမှာလဲအာဒီကျွန်မ R7 ကသူစောင်းရပြီပြီးရင် jungle တာအကြီးအာဒီဟိုပါလဲ silver wine တော့ရောက်သွားပြီဗောနော်ကျွန်တော်4000နဲ့3000နဲ့ hyper 2000နည်းနည်းလေးမဟုတ်ကွာတယ်ကွာတယ်အားလေးပိုင်းမှာတော့ကွာတော့ကွာနေအမ damn side တဲတော့ပြင်တော့မှာပိုင်းနေ flinger တော့ခွန်သွားရပြီ11 correction ပြီးသွားပြီအင်းကိုယ်က correction ပြီးသွားပြီအဲ့ဒါအဲ့တော့ Minka first out defend မှာ Zin တယောက်ထဲလာဒါမှလည်းဒီနောက်မှာကြိုးပြီးတော့စောင့်နေရတော့ Vein ရဲ့အကိုင်းတော့ရှိပြီးသားပဲ Lemon မှာဘလုံးကပါနေပြီးသားပါအဲ့တော့ဒီကတွန်းပေးလာတဲ့ UD ချက်ချင်းပဲ Flinger ခွန်သွားပြီဆိုတဲ့နောက်မှာကျွန်တော်တို့ Vein's ရဲ့ dance ကတော့နည်းနည်းလေးဟိုလှလှပပလေးကဲရတယ်ဆိုတော့မရှိဘူးတခါမှမလုံးဝမလုံးရသေးဘူးသူ UD ကိုဖန်ဒါမှလည်းတော့ Lemon မှာပြီးသွားပြီးတော့ stand နေ River Light ကိုချန်နေပါသေးတယ်အဲ့တော့မှာ Roger လိုက်ပြီးတော့ call တယ်မှာ Lemon တက်ပြီးတော့သေဆုံးသွားတယ် R7 လိုက်ပြီးတော့ push နေတစ်ဖက်မှာလည်း Lemon မှာပြီး spray ရဲ့ damage ကြီးချတယ်မှာ R7ပတော်လေးတော့သွေးတော့နဲသွားတယ် purify မပေးခြင်းပဲလဲပေးလိုက်ရပါဘူးဟုတ်တယ်ကဲတော့အပေါ်လမ်းမှာလဲဒီတစ်ခါဒီ dinosaur ကသွားပြီးနည်းနည်းလေးဒီ lane နေခိုးပြီးတော့ကြောင်းမေးထားနေတယ်ပဲ leon murphy သွေးရတော့နဲသွားပြီး armor ကဒီလိုမျိုး fire air strike damage တွေကြာတော့ mega first tower ကိုတော့ ether ego ပွဲနေ9မိနစ်မှာတော့ရရှိလိုက်ပါပြီအင်းအဲ့မှာတစ်ချက်အခြေအနေကတော့ကျွန်တော် ether ego ဘက်ကတော့ပြန်လည်ပြီးတော့အသာသေးတော့ရရှိလိုက်ပြီဒီကတော့ဒီ mission account battle မှာကျွန်တော်တို့စွမ်းဆောင်ကြီးတော်တော်လေးကိုစိုးရတယ်ဗျာ slow တွေရော stand တွေရော damage တွေရောအဲ့ဒီအချိန်မှာဒီကျန်နေသေးတဲ့သွေးတဝက်တွေကို Roger ဒဲပြီး like ကုတ်လိုက်တော်ရေးဆင်ပြီး Roger ဝင်ကုတ်တဲ့အချိန်မှာလည်းအကိုင်းမှာ enemy မရှိတော့ဘူး။ तू ဦးလေးကိုဖမ်းထားပြီးသားပေးထားပြီးသားဖြစ်နေ spare ကအဲ့တော့ဒီကတော့တက်တက်ပါပေါ့ကျွန်တော်တို့ဇင်းမရရအောင်ယူရတဲ့အဲ့တော့မှ Vince တွားပြီးတော့ဂျုံလဲဆိုမှလည်း dance ပြီးတော့ပဲထပ်ပြီးတော့ပြေးလာရမယ်ပြီ။လုံးဝပုံမှန်ပဲပြေးတော့ပြေးနေရတော့မိတ်ကိုအကုန်လုံးနေပါ back up ပြန်ပြီးကြာပြီးနေတယ်။အဲ့ဒီမျိုးကြီးမှဆိုလို့ရှိရင်တော့ဒီ Vision Lala ကြီးရဲ့တက်နေတော့ wine ဖြုတ်နေရတော့တွေ့ရတယ်နော်။ဟုတ်တယ် Vision Lala ပြတဲ့ Leo Murphy wine ချနေကြ။ဟုတ်တယ်။သူတို့လုံးဝ Vision တော့မှအပြမခံတော့ပေါ်ရင်ပေါ်တဲ့ကောင်စားအဲ့လိုပုံစံမျိုးနဲ့ပဲ game number 5ကတော့တော်တော်လေးတော့နှစ်သင်းစလုံးအကျိတ်နေနေပဲ hero k ကတော့35 tower ကတော့12 ether ego ပို့ပြီးတော့တာဝါပါပြီ roger နေရဲ့ level 11ဖြစ်နေတဲ့အချိန်မှာ400အဲ့အချိန်မှာဇင်းနေနေ110ဆိုတဲ့ရလတ်တစ်ခု kd အနေထားနဲ့ level 30 level 4ကတော့နည်းနည်းလေးတော့အောက်နေနော်အသင်းတော့အောက်နေရအဲ့လိုမျိုးဟိုပေါ်ရညင်းနေတာ ether ego အတွက်အနေများတယ်အနေများတယ်လေ game မှာ damage ပေးမကောင် mass band နှစ်ကောင်ပါနေရဖြစ်တော့ကြောင့်မလို့နည်းနည်းလေးသူတို့ထပ်ပြီးတော့လှုပ်ရှားဖို့တော့လူနေပါသေးတယ်။ဟုတ်တယ်ဒီတက်ပို့ပြီးတော့ဖိထားနိုင်မှအဆင်ပြေမဲ့အခြေအနေမျိုးကိုသူတို့ကတော်တော်လေး fail ဖြစ်တဲ့အနေဓာတ်တစ်ခုနဲ့အခုချိန်ကြီးပွဲကိုကစားနေရတာကြတော့ late game အရန်ပွဲကြလာနေအမြတော့တိတ်ပြီးတော့ ether ကိုမျောလွန်းကြတော့မရှိဘူးဒါပေမဲ့ roger ကုတ်ခွင့်ရဖို့အတွက်ကတော့ why မီတော့ဖြည့်ရှင်းပေးပါဦးမယ်။အဲ့တော့ santona welcome beautiful လို့သွားခဲ့ပါပြီ။ဒါပေမဲ့ leo mafi သူနည်းနည်းလေးတော့အ short တော့မပေးကျင်သေးဘူးအပေါ်လန် second tower ကိုတော့ဒီ3កောင်နေနဲ့ why မီတော့ပဲတမားဖို့တော့စ조사နေနဲ့ assessment ဘလို့မ defend လို့တော့မရှိဘူးအပေါ်လန်နဲ့အပေါ် second နဲ့ out second ပြင်မဲ့ trade ရမယ့်အခြေအနေမျိုးပါ။အဲ့တော့တစ်ဖက်မှာလည်းကျွန်တော် 1-1 လိုက်ပြီးတော့ပြင်နေ LD ပါပွင့်သွားတဲ့နောက်မှာ 1-1 တစ်ဖက်မှာရှိနေ UD ကိုပါအပါခေါ်နေတဲ့ David K ဘိုင် UD second tower ပါရလိုက်တယ်။အဲ့တော့ပို့ပြီးတော့တန်လာတော့ online battery ကပို့တန်သွားသလားဟုတ်တယ် hero king နှစ်ကောင်လည်းရတယ် tower လည်းရလိုက်တယ် tower နှလုံးသုံးလုံးစုံနေတော့ညာလည်းပဲ hero king 1-1 ပေးလိုက်ရတာအဲ့ဘက်ကပြဿနာတော့အဲ့ဘက်ကကျွန်တော်ဒီချိန်မှာ demo hand မှာပြီးသွားပြီဗျာသူ့အနေနဲ့6-1ဒီကောင်ကနည်းနည်းလေးကဲတာအဆင်မပြေဖြစ်နေရသေးတယ် roger တက်ပို့ပြီးတော့ network ကကောမိုစလေးပို့တာသေးတယ်အဲ့တော့ကျွန်တော်ဒီအချိန်တွေမှာဘာဖြစ်ဖြစ်အာဂျူနေနဲ့နည်းနည်းလေးသူတို့တော့ကတော့အဆင်ပြေသွားပြီလို့ပြောရမလားဒီအချိန်တွေကနော်ပြေသွားအဲဒါကြီးကတော့ live ပြီးတော့ဖြည့်ရှင်းဖို့တော့လုံနေသေးတယ်ပြေဖို့အရင်နေ့လက်လာပြီးတော့အဓိကပြဿနာသူတို့ရဲ့ဒီ
Baresca damage ne song ne ma ho bu tu a support emblem ne song ne damage a myai myo lin lo ma ya tu se ya ne bi ka tu badere ma ma be me jaro ma na kaung pye de damage tu tu a cha yi khan be me leo ma fine pai ne khan pye de damage de cha de ma naw ka mage na kaung a spare pay pye lo roger chan na tui yo live phyat ma so de badere poun da myo ne me sai ma be a sin pi ma ba no ဒါမဲ့ဒီဘက်မှာတိတ်ပြီးတော့ vein နဲ့အကန်းတော့အားတော့အရင်မရောက်သူကပြေးပြေးပြီးတော့ဖမ်းမိရတယ်ဥဒေးဖြစ်နေတယ်ဥဒေးမှာ ultimate နဲ့ immune လို့လည်းရတာဥမာ flicker လည်းရှိရှိနေလေဆိုလို့ရှိရင်သူ့ရဲ့ hurricane dance ကလုံးဝ roger အတွက်မဟုတ်ဘဲနဲ့ဥဒေးအတွက်ပဲပြေးပြေးနေရတာလုံးဝမတန်ပါဘူးအဲ့တော့ဒီကတော့ team 5 button မဆိုင်သေးရလဲပါမယ်ဒီနဲ့ team 5 versus 5ဆိုလို့ရှိရင်တော့ roger ကိုတော့ကတ်လို့ရနိုင်မလားပေါ့နော်ဒါလို့ဆိုတော့ကျွန်တော် vein ကိုတော့ဖြတ်ပြီးတော့ tighter roger လိုက်ပြီးတော့ကုန်နေပြီကျွန်တော် vein တက်ပြီးတော့ခုံသွားတယ်အဲ့တော့ silly boy retribution slow ဖတ်ပေးတာလိုက်ပြီးတော့ပဲသူတို့ vents တွေလုံးဝ dance မပေးမချင်းကိုသူတို့ pressure လိုက်ပေးတာဗျအလေးက spare down နေတာ spare ကိုမရရအောင်တောင်းပြီးတော့မှပဲသူတို့တွေ login နဲ့ spare ရပြီဆိုတော့အကုန်လုံးဒီမှာပြန်ပြီးတော့ဘတ်တယ်ဟိုမှာလည်းသူက UA နဲ့ R7 bump sound နဲ့ပြီးခဲ့နေလေးမှာ Roger ရရှိလိုက်ပါသေးတယ်အဲ့တော့ Bear Sia live ပြီးဖတ်တိုက်ပြီးတယ်နောက်နေ OD fire wall ဆိုပြီးနောက်နေ Father Astra purify ပြီးလိုက်ပြီ City Boy ကျွန်တော်ထပ်ပြီးတော့မလိုက်တော့ဗျ Buff ကဟိုက R7 ရောက်လာတယ် Roger ဒီခုံလိုက်တာရပြီထင်နေလား R7 မရရအောင်လို့တော့စားခဲ့သေးတယ် R7 1 3လိုက်တာဖြစ်ဖို့တော့များတယ်ကျွန်တော်ထင်တယ်ပေါ့နော်ဟုတ်တယ်သူပန်ကလှဲ့လိုက်လားအဲ့တော့ကျွန်တော်ဒီ R7 Uranus ကိုလည်းကျွန်တော် Roger ကုတ်ရအောင်မယ်နည်းနည်းလေး၄ဂိမ်းမှာဖြည့်ရှင်းရမယ့်ကောင်လေးရတော့များတယ်လို့တော့ထင်တယ်ဗျဟိုဘက်ကကျ Mass Man တွေကကျတော့ဒီလိုပဲအနောက်ကနေထိုင်ပြီးတော့ပြစ်သွားတယ်ပြစ်နေပါပဲအော် hero game တွေပါရကျွန်တော်အရင်ကမပြောချင်ဘူးမဟုတ်လားအဓိကအရေးကြီးတာသူတို့က decision making လေးတွေနဲ့ပွဲစဉ်ကြာလာနေမြန်အန်ရပို့ပြီးတော့များတာအဲဒါအင်ကိုနောက်ဘက်က hero game ရောဘာမှတိတ်ပြီးတော့ပြောစရာမလိုဘူးတော်တော်လေးကြီးတယ်မကွာဘူးကျွန်တော်တို့ဒီနည်းနည်းလေးတစ်ဆင့်တော့ပဲကွာတာဗျာဟုတ်လို့မြန်ကြီးတော့မပြတ်ဘူးအဓိကတော့ပိုင်းနေတယ်ဒီထက်ပို့ပြီးတော့နည်းနည်းလေး island နဲ့ထွက်လာလို့မာနိုင်လို့ရှိရင်တော့ leo mafia နဲ့ပိုင်းနှစ်ကောင်ပေါင်းပြီးတော့ဒီ rg ဘက်ကိုနည်းနည်းလေးအောင်းနောက်လှုပ်လို့ရမှာဆိုတာလေးကိုစောင့်ကြည့်ရမှာပေါ့နော်အဲ့တော့ shotgun နဲ့သူတို့ဒီ vision ကတော့တိပွားပြီဆိုတော့ဒီအနားမှာ Leo Mafi ရှိတာတော့အကုန်လုံးဒီဘက်ပြန်ပြီးတော့ဘတ်တော့ဘန်းနေတော့မယ်အပေါ်လမ်းမှာတော့ Boris ကိုတော့ lane ကိုရှိုးပြီးတော့ရှင်းခိုင်းနိုင်နေပဲ Law Battle ကိုသူတို့ Simon လုံးနေတာလား Law Vision နေဒီဘက်အကုန်လုံးဒီဘက်ပြေးပြေးပြီးတော့ယူနေကြပါပဲအဲ့တော့ Fake Capita လေးရောဒီကတော့ ooh silly boy ကျင်းပြီးတော့ fire wall ကြီးကြားထဲမှာပြန်ပြီးတော့လွတ်ထွက်သွားပါသေးတယ်နောက်မှာ Father Ezra ကြမှာ R7 Saturn Awaken ပါလာပြီဆိုတော့နောက်မှာ Boss Stand နေဒီတက R7 မရတော့ဘူးမရတော့ပါဘူးကနကလည်းဥရေကောင်းလို့တော်တော်လေးအဆင်ပြေသွားတာဒီအကိုင်းကက်နေတဲ့ hurricane dance ကို level 2နဲ့ဥရေလုံးဝဟိုဘက်ချမ်းရက်ကွက်နေပြီးတော့ဖြည့်ပေးလိုက်တာလေးက roger လုံးဝမပြတ်သွားသေးပါဘူး air buff နည်းနည်းလေးစိတ်လျှော့အောင်လိုက်ပြီးတော့ပြည့်ရောက်တယ်နော်ကြားမှာ air buff အဲဒါမှမဟုတ် level နောက်မှာသူကခုံဆော့ခုံဆော့နေပဲဟင်းရှိတယ်ဆိုတော့မြေလုံးချက်ချင်းပြန်ဆုပ်သွားတာအဲ့လော်ရီပိုင်ကလုံးလုံးတော့မရောက်ပြအာဆမန်တယောက်တည်းတင်းနေတော်ညာလည်းပဲအွန်လိုင်းဖက်စတာဝါရီယူဖို့ကြံသေးတယ်သူတို့ရဲ့ဒီမစ်ကလည်းနည်းနည်းလေးပြန်ပြီးတော့လိန်နေပိုင်တာနေဆိုတော်ညာလည်းပဲဒီလော်လော့ဖို့အတွက်ကတော့အဆင်မပြေသေးပါဘူးအဲ့တော့ဖက်စတာဝါသူတို့ပေးလိုက်မယ်ထင်တယ်ဘာလို့ဆိုတော့နောက်မှာပတ်လာရကောင်နည်းနည်းလေးများတယ်ဆိုတော့ဗောနော်အဲ့တော့ Vince နေနဲ့လည်းဒီခါတော့ကျွန်တော်ဘက်ကပ်ပေးပြီးတော့ကာမဲပုံစံမျိုးတော့မလုံးတော့ဘူးဖက်စတာဝါဆိုတာလည်းပေးသင့်တဲ့အချိန်မှာတော့ပေးရမှာပဲဟုတ်တယ်ဟုတ်တယ်အဲ့တော့ဒီတာဝါပေးလိုက်ရတာတိတ်ပြီးတော့ရှော့မရှိဘူးเนาะဒီမျိုးဒီသွားပြီးတော့ဘယ်လက်ဆိုင်တွေတော့မှတည်သွားလို့ရှိရင်ကြာပြဿနာအရင်တက်သွားနိုင်တယ်အဲ့တော့ AI ကိုတော့ကတော့ကျွန်တော်ထင်ပါချားလို့တော့ရနေသေးရဲ့ဒီလားချားလို့ရတယ်ဒီအချိန်လေးကတော့ချားလို့တော့ရသေးတယ်ဒါပေမဲ့အဲရင်ပွဲမလေကင်းရောက်သွားရတော့နော်တိတ်ပြီးတော့မလွယ်ဘူးလို့တော့ထင်တယ်ဗျဒီကလည်းဒီ mass man တွေပေါ်လည်းဒီ bucket တွေပေါ်လည်းမူတော့မူတည်သေးတာပေါ့နော်အဲ့တော့ကျွန်တော်ဒီဘက်ကနေပြီးတော့ Leo Murphy spray ပါခင်းပြီးတော့အတင်းနေ light toner တယ်ဒီကတော့ကျွန်တော် blue bat shocker ပေးထားတယ် for the extra limo death side fling တကယ်ကိုကောင်းနေဗျာလုံးဝသူတစ်ဆက်လေးပဲ R7 ဦးလေးကိုလိုက်ချတယ်အဲ့တော့ VYN ကပေးထားတာကြီး Roger number 6 live ပြီးတော့ပြေဖို့ကြိုးစား2 man ကပေးထားတယ် Roger မသိဝိုင်းတော့မှ Lulu inu side နဲ့ Evan live ပြီးတော့ RD ပွင့်ဖို့တဲ့ live ပြီးတော့ပြင်းနေတဲ့နောက်မှာ City boy Evan နဲ့ပွင့်နေတဲ့ကြားထဲမှာနောက်ဆုံးတစ်ချက်သေးဆုံးနေတဲ့ David K Bison ကျွန်တော် Evan ရဲ့ picture တွေတကယ်ကိုမိုက်တယ်အဲ့တော့မှကျင်းနေသေးတာဟို important ကောက်ဝယ်လိုက်တယ် important ကဲအမတော့ပေါ်လာသေးတဲ့ကောင်လေးမသေးခင်တော့ရေဆန်ရှင်းအပါပြန်ပြီးတော့ခေါ်ဝါနိုင်ခဲ့ပါသေးတယ်အဲ့တော့သူတို့ငါးကောင်လုံး5 man 10 white ကျွန်တော်ပွဲတင်73မိနစ်မှာတော့ဒီဘက်က air tie ကိုပေးလိုက်ရရင်လည်းနောက်တစ် second tower တခါတည်းတော့ end တော့မရောက်လို့ကျွန်တော်ရှိရင်တော့ second tower မဲကရှားနိုင်တယ်မဲက tower မဲကမရလောက်အာမက်ပြန်ထွက်လာပြီနော်ရလောက်တယ်ရလောက်တယ်ရလောက်လားရလောက်လားရလောက်လားတော့ပါသွားပြီကြာကျွန်တော်မဲက tower ပါပြီပါပြီပါတယ်အဲ့မလားမသိဘူးမရောက်ဘူးလေတခါတည်းတော့မရလောက်ဘူးထင်တယ်ဒီလိုချင်းနေမျိုးမှာတော့ရမလားဆိုပြီးတော့လည်းမစမ်းသင့်ဘူးလို့ထင်တယ်ဟုတ်တယ်ဟုတ်တယ်ရောင်ရည်တော့လုံးသင့်ဘူးတို့ရဲ့ဒီကျွန်တော်တို့တဘာရဆိုရင်တော့ဒါမရဘူးဆိုတော့တိတယ်ကျွန်တော်ချက်ချင်းပဲပြန်ပြီးတော့စုပ်သွားတယ်ပေါ့နော်ခုနကလည်းဒီ Roger အဖမ်းခံတာပါမိမယ်တို့ပြန်ပြီးတော့ချက်ချင်းပဲပြန်ပြီးလုံးအောင်လုံးရုံးလာနိုင်တယ်သူလိုက်ပြီးတော့ကုတ်နေတဲ့ air ဟာဒီပေါ့ဇင်းရီဆန်ရှုပ်သူလိုက်ပြီးတော့ကုတ်တော်ညာလည်းပဲတစ်ဖက်က11လေးပေါ်နေပြီးတော့ပြစ်နေတဲ့ damage ကပုံများသွားတယ်ပထမဆုံးပွင့်သွားတာလေ Roger Roger ပွင့်သွားတာကန်တာဆိုးပဲဟုတ်တယ်ဒီနေရာမှာFans ကကပေးတာနှစ်ကောင်ဖြစ်နေတယ်။အော်ဇင်းနေနဲ့လည်းကျွန်တော်တို့ပြန်ပြီးတော့ပြပေးသွားတယ်ဒါမှ David K အထိပါရွာသွားဆိုတော့အာဂျူတို့အနေနဲ့ဘယ်တဲ့နည်းနည်းလေးတာပြီးတော့ Network 4K လောက်ထိပြန်တာလာပြီဗျ။
အဲ့တော့ဘယ်တဲ့အပြောင်းလဲတွေကကျွန်တော်တို့ဒီဘလိုပဲရော်ဂျာတို့ရက်ကွက်အစဉ်ပြင်းရဲ့တော့စုံတော်ညာလေးပဲဗောနတဖြည်းဖြည်းနဲ့အခုလိုမျိုးဘယ်တဲ့ဆိုင်တဲ့ချိန်မှာဆိုလို့ရှိရင်အကားရဲ့ဝင်ပြီးတော့ surprise fan နဲ့အောက်မှာအများကြီးဖြစ်သွားနိုင်တယ်ဘယ်တဲ့ကိုပြင်ပြီးတော့ခွဲလို့ရတဲ့ spare harry king dance လည်းရှိနေတဲ့အချိန်မှာအဲ့လိုမျိုးမှားွားတာလေးတစ်ခွက်ကနေပြီးတော့အခုလိုမျိုးလော့တွေပါပေးရမယ်အနေထားတွေပါပြန်လဲပြီးတော့ပဲ ether ego ဖြစ်သွားပါပြီ ether ego ကျွန်တော်တမိုင်းသစ်မော်ကွန်းထိုးမယ်အသင်းကျွန်တော်တို့တော်လေးတော့မျောလင်းပါတယ်9 line တိုင်းနေချိန်မှာလေအာဂျူဘယ်သိမ်းမနန်နယ်မှာကျွန်တော်တို့တော့ပျော်စရာတွေကြီးပဲเออだめเอไดโกนายปูก้องมะล่ะโหลบอกว่าตัวเราแชมเปี้ยนตะคามะไม่อยากหรอกโอเคโอเคแชมเปี้ยนไม่ผิดเตะเนี่ยหลูรอปูปิ๊ดแล้วย่าတော့ย่าเสียจริงเนี่ยบอนอาร์คิวดีมงโหลแล้วไม่หอบูไม่ย่าเสียจริงโหลแล้วไม่หอบูไอ้โหลมแชมเปี้ยนอติเตียวกูแล้วเราถัดพี่แล้วญินญินะใส่เนี่ยเปล่าล่ะบาอ่าละล้อซินเราเจอตาเนี่ยก็อาจูก็ปูปิ๊ดแล้วตาเนี่ยเราเจอเอไดโกนี่เนี่ยดีล้อดิบาดิแล้วตัวအပေးကျင်းတဲ့ပုံစံပဲအဲ့ဒါကြောင့်မို့လို့ Nelly Vision တော့လာတိုးနေပြပိုင်းကရောဂျာကတော့အပေါ်လမ်းမှာ R7 နဲ့ Tower Defense နဲ့ပုံစံမျိုးစောင့်နေတဲ့အချိန်ဒီခါမှာသူတို့ဒီ Mass Man နှစ်ကောင်လောလောလာအယမ်းမြန်တော့ပဲ1-1 Passive လိုက်ပြီးတော့ပြင်နေပြီအဲ့မှာပြန်ပြီးတော့ခဲရသေးတယ်ဆရာကြီး Importer ရောခဲတာရောအဲ့တော့မှာနောက်ကနေ Father ကနေရောအကန်းကပေးတိုင်းတော့မှာ R7 အဆုံးသတ်ပြီးနေမယ် Silly Boy နောက်ဆုံးမှာဝင်လာရင်တော့မှာတော့ V1M မရှိတော့ဘူးအဲ့တော့မှာ R7တပတ်မှလည်းကျွန်တော်ဇင်းလာပြီးတော့ပြစ်တဲ့နေတာတစ်ခုမှတော့ silly boy ချက်ချင်းမဆုပ်လိုက်ရပါတယ်1-3တော့အဆင်မပြေဘူးအဲ့တော့ဒီကမှအကန်းကလည်းအရန်ကောင်းတယ်သူကိုယ်တိုင်တေဝါခဲ့တော်ညာလည်းသူ့ရဲ့ spare တွေ tree ပေးတဲ့ deserve တွေကြားထဲမှာ hero gate တစ်ဖက်က300တော့မှပြန်လည်ရရှိလိုက်ရဆိုတဲ့အတွက်ကြောင့် mass man နှစ်ကောင်နဲ့ပဲ lock ကို ACC လှုပ်သွားပြီဆိုတော့နောက်ထပ်ဒီ first lock ဟုတ်ပါ2,400ရှိမှတင်တယ် lock တွေးလား lock ရဲ့တွေးရပါတယ်ကျွန်တော် first lock က1,000ပဲဆိုတော့လေဒီ7 minute lock က1,000ပဲ7 minute lock က1000ထပ်တိုးလိုက်လို့ရှိရင်လောကအခုမှ first law မဟုတ်လား first law လေး7 minute ကြောင်းလိုက်ဟုတ်7 minute ဟုတ်တယ်ဟုတ်တယ်အခုလောကစုပေါင်းသူရ15455အဲ့လောက်ထိတော့ရှိမယ်လို့ထင်တာပဲအဲ့တော့ဒီလောကကိုကျွန်တော်တို့ဒီ2 minute ဆိုတော့ကာလို့တော့ရားတော့မယ်လို့ထင်တယ်အမကတော့အကူရမှာပဲဒီဟွာလေးတော့ Vince ကခေါင်းဝင်တိုးတဲ့အချိန်မှလीအဲ့ဒီ mage တွေစပယ်ပေးနေတဲ့ position မပြောင်းအစီအပြေတော့တယ်ဥပမာဒီ farsa တို့ဘာလို့ဆိုလို့ရှိရင်လဲလောလာနေရဲ့အချိန်မှာပေါ့နော်အလဲလေးရှိနည်းနည်းလေးထွက်ပြီးတော့ကြိုပြီးတော့ LD ပေးထားလို့ရှိရင်တော့လော့တရုံနာကတ်လာတဲ့အချိန်မှာအက်ဒီကပြန်ပြေးသွားနိုင်တယ်။အဲ့ဒါဆိုရင်တော့အက်ဒီနှစ်ခါပေးပြီးတော့လော့ကို defend လို့ကြိုကြိုပြီးတော့လုံးလို့ရတယ်ပေါ့နော်။ဒါမှလည်းအာကျွားလည်းလုံးဝနှက်တယ်သူတို့ရှေ့ကိုကြိုထွက်ပြီးတော့စပယ်ပေးခွင့်လုံးဝမပေးတော့ဘူး။ဒီလော့သွေးရတော့1000ကျော်ဒီပါပါတယ်။အဲ့တော့ဒီခါလော့နဲ့အတူပဲဒီခါလည်းပွဲကပြီးသွားမှာဒါမှမဟုတ်အကင်ပေးပြီးတော့ဖမ်းထားပေးပါသေးတယ်။အဲ့တော့မှကျွန်တော် Fafa S right ပေးထားတယ်ဆန်တူတော့ welcome purify ဝါတယ် R7 Leo Mafi သွေးကတော်တော်လေးနေတယ်တကယ်တမ်းအဲ့လို့ရှိရင်ကျွန်တော်အကြဆုံးများမှာဆိုလို့မေဂါတွေပဲပတ်ပြီးတော့ယူနေပါတယ်ဗျဟုတ်တယ်အဲ့တော့အဘာပြောအော်မေဂါတော့ရတော့မရလောက်သေးဘူးအောက်ဒီအပေါ်လိုင်းတော့မရတော့အောက်လိုင်းတော့ပေးလိုက်ပါဆိုတော့မေဂါနှစ်လက်စာပြီးတော့အဲသားကြီးကိုပေးလိုက်ရပြန်ပါပြီအဲ့တော့ကျွန်တော်တို့လော့တစ်ခါကေးလိုက်တိုင်းပေါ့နော်ဒီ first lock ကေးလိုက်တဲ့အနေထားမှာဆိုလို့ကျွန်တော်မေဂါနှစ်လိန်တီကိုပိုင်ဆိုင်သွားတယ်အဲ့တော့ tower ကလည်းကျွန်တော်တို့တဖြည်းဖြည်းနဲ့၈လုံး၄လုံးတီကိုဖြစ်လာပြီ item တွေကတော့တော်တော်လေးကိုပဲပြည့်နေကြပြီဗျနှစ်သိန်းဂျီဆန်ရှင်က item full ပါပဲဒီမှာ1-1တကွက်တော့လိုသေးရရောဂျာကလည်းနောက်တဲ့တကွက်တော့ကျန်နေသေးတယ် 11.4 သူ item chain ထားလာတော့မပြောတယ်ဘူးဗျအဲ့တော့ item ကတော့အရင်ကြီးနဲ့များများဆက်စားပြောစရာတော့မလိုဘူးဒီ fashion မှာလည်းသူ့မှာတချုံနေပါရင်လည်းပါလာပြီခုနကဆိုရှင်ဒီ virus မှာလို့ရှင်လည်းတချုံနေပါရင်နဲ့ပဲသူ့မှာတချုံက3កောင်ထိတုံးထားတာပါဒီကောင်အဲ့လိုပဲ imported ဟိုပါ imported ရော guardian helmet pin အတီနာရှိဟိုပါနဲ့ရှေ့မှာဝင်ပြီးတော့အဲ့လိုအောင်တော့တိုက်ကိုပဲသူကစောရမယ်နဲ့တွေ့အဓိကသူ့ရဲ့ဒီ Santana Wagon ကို Airbus ကိုကျွန်တော်တို့မီးအောင်တုံးနိုင်အဆင်ပြေဒါပေမဲ့ Airbus က level 2ကိုတောင်းဖို့လည်းလွယ်ကူနဲ့ရအောင်လို့မထင်ဘူးဟုတ်ကောင်လည်းတုံတုံနဲ့ပေးမှာမို့ level 2ကသူ့အတွက်လုံးဝ11အတွက်ကအသက်ပဲဝင်လာတဲ့ deserve တွေအကုန်လုံး level 2နဲ့ဖြည့်ရှင်းရမှာဆိုတော့တုံတုံပေးမှာမဟုတ်ပါဘူး Roger မှာတော့ physical immunity ပါတော့မပါသေးသူ item တကွက်လုံနေသေးတယ်ဟုတ်တယ်သူ BOD မြင်သွားမလားမသိဘူး BOD သွားမယ်လို့ထင်နေဘာလို့ဆိုတော့သူရှေ့မှာမာပေးမဲ့ကောင်က Leo Murphy နဲ့တူပိုင်းလို့ပါလို့ရှိရဲ damage ပဲထောက်တယ် magic ကလည်းကျွန်တော်တို့ဒီမှာ UD နဲ့တူပဲအမတ်တို့ပါတော့ပေးပေးမယ်ဆိုတော့လေအစင်ပြေလောက်မှာပါကိုနေကလည်းအကန်းကဝင်ဝင်ပြီးတော့ဖမ်းမိနေရလေးတဲ့ပို့ပို့ပြီးတော့ပွဲချင်းကြာလာနေမြအကန်းကလည်းပို့ပြီးတော့ဖမ်းလာလေးရလေကောင်းလာတယ်ဗောနောနောက်ကလေမွင့်ပေးတဲ့ magic damage ပေးဒီ mass man နဲ့ကောင်ပေးတဲ့ physical damage တွေကြားထဲမှာတော့တဖြည်းဖြည်းနဲ့ ether ego အခုလိုမျိုး mega နှစ်လမ်းအထိပါပွဲချင်းကျွန်တော် 18 မိနစ်လောက်မှာတော့ပေးထားပြီးသားတော့ဖြစ်နေပါပြီအဲ့တော့ပွဲချင်းကတော့နည်းနည်းလေးတော့ကြာတော့ကြာလာပြီကျွန်တော်တို့ဒါကျွန်တော်ထင်ပါတယ်အာဂျူနေနဲ့အသာလေးရရှိနေတော့ညာကျွန်တော်တို့ဘယ်လိုပြောရမလဲဟောမလုပ်ဘူးဗောနောဘယ်လိုပြောရမလဲအမားမလုပ်ဘူးဗောနောဟုတ်တယ်เนเนลิมาวอ่ะเนี่ยตรุปี้ไล่มาหาเนี่ยตลอดลิจี้มากจี้เลยจี้เลยแล้วเลงกินยောက်ล่ะเลยรีบอนไทเนี่ยปูจาล่ะเลยเว้ยဟုတ်တယ်ဒီကျင်တော့ရှင်တို့တေဝါရှင်10မိနစ်ဝင်ကျင်လောက်အထိပါတို့ဒီဒီရီဘွန်တိုင်းเนี่ยအချင်းရပူပူပြီးတော့ကြာ40နဲ့50ကြာရှိမယ်လို့ဟုတ်တယ်အဲ့တော့လုံးဝဒီချိန်မှာဘယ်သူမှမသေးတာတော့အကောင်းဆုံးပဲတယောက်တေဝါကနေဒီ5ယောက်4ယောက်ဆိုတဲ့အချင်းမျိုးကြီးကကျွန်တော်ဒီနှစ်သိန်းစလုံးအတွက်ကတေးပြီးတော့မကောင်းတို့လည်းလုံးဝသေးကြတဲ့လော့ကိုပဲထပ်ပြီးတော့စောင်းမယ်စက္ကန့်50ပဲကျန်မာတော့တယ်အဲ့တော့ဒီ law ပေါ့နော်ကျွန်တော်တို့ second law ပါ second law အနေနဲ့တော့တည့်ရတဲ့အတိုင်းပဲတော်တော်လေးအဆင်ပြေရပေါ့နော်အဲ့တော့ကြောင့်မလို့ကျွန်တော်တို့ဒီ second law ကအာဂျူရရှိသွားခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့
မျောလင်းလို့တော့ရှားလောက်မလားပေါ့နော်မင်းနှကောင်ရဲ့ position နဲ့ဘက်ကအတိုင်းကဝင်ပြီးတော့ဘလောက်ထိဖမ်းမိနိုင်မလဲအဲ့ဒီအခြေအနေ3ရက်ပေါ်မူတည်ပြီးတော့ပဲဒီ second low အာဂျူရာဇဝါခဲ့သည့်တိုင်အောင် defend ထားနိုင်ဦးမလားဆိုတာတော့အဲ့ဒါအီကိုသူတို့ဖြည့်ရှင်းရမယ့်ပြဿနာပါတော့ဒီချိန်မှာ Airbus ကလည်း identity bar ပြည့်နေပြီသူ့အနေနဲ့ button မှာ knock zone ကနေထန်ပြစ်နေပြီးတော့ passive point ဝါလို့ရှိရင်အဆင်ပြေတယ်ဟုတ်တယ်ခုနကတော့ passive point ဝါတာပိုင်းဝင်ပွင့်ဝါလားမသိဘူးအဲ့ကြောင့်ပိုင်းဝင်ပွင့်တက်လို့မရဘူးပုံစံဖြစ်သွားတာပေါ့နော်ပြီးတော့ဟိုကောင်းနေ3ကောင်သလုံးပါလေသူကဒီ touch on နေပါခဲတာဆို1 1 lag ကနေလည်းအဆင်ပြေလောက်တယ်ပြီးတော့ဝင်လာတဲ့လုံးက surprise instant damage တွေကိုလည်းဒီ touch on နဲ့ပြင်ပြီးတော့ဖြည့်ရှင်းလို့ရရဆိုတော့လောကတော့ပေါ်ပါပြီ mass panic ကောင်လုံး ready ပါပဲလောကအကြောင်းနေပါတောက်နေရွှေရောင်နေပါရွှေရောင်နေပါတစ်ဖက်လက်ပဲလက်ထက်လေပြီဟော final ပွဲမလို့လားမသိလောကရွှေရောင်နေထည့်ပေးတာအင်းကဲတော့ကျွန်တော်လောကတော့စာပြီးတော့ဇင်းအနေနဲ့စာပြီးတော့လုံးနေပြအဲ့နောက်မှတော့ Leo Murphy ရိုးပြီးတော့ vision win tour ကိုကြိုးစားနေဒီမှာ Limon သွားပြီးတော့မိတယ်နောက်မှတော့ immune side ပြန်ထမှတော့ကျွန်တော်ထင်တဲ့ Santona Wecan flyer ကိုပြီးတော့ပေးလိုက်ပြီးဆိုရင်နောက်မှမမီဝါဘူးပြ rain ရတိုးသွားတယ်လောကတော့ restart တော့ကြာပါပြီ mass man ရေးဆန်ရှင်းနေလေသူချက်ချင်းမပြန်ပြီးတော့ back ကို restart ချထားနေတယ်ပဲဒီကမှာသွားပြီးစန်းတော့နောက်ပြီးတော့မိနေတော့မယ်အဲ့တော့ဒီဘက်နဲ့ silly boy ပြန်ပြီးတော့ကုန်နေရဲ့နောက်မှလည်းကျွန်တော် UD ပြန်ပြီးတော့ကဲလာတယ်ပါသူနေတယ်အဲ့ဒီတော့ပွင့်သွားဒီဘက်မှာဆင်းသွေးပေကလေးနဲ့ပြန်ပြေးတယ် flame ကလည်းတူပဲကျွန်တော်တို့ဆင်းကြာသွားပြီဆိုရင်နောက်မှအာချူလိုက်ပြီးတော့ချနေပါအောင်တော့ပြန်ပြီးတော့ပေးလိုက်ရပါသေးတယ် silly boy အကောင်းဆုံးပြေးနေမှာ slow bat တွေကြားထဲမှာ r7 လိုက်ပြီးတော့ချနေနောက်ဆုံးတစ်ချက် Leo Murphy အကောင်းဆုံး back up ပေးထားတယ်နောက်ကနေကို air strike တွေကြားထဲမှာimporter တော့ကြောက်အဲ့တော့မှာ r7 သူက importer တော့ရှိနေပါသေးတယ်အကပ်ပီချက်ကြီးကိုရှုံအောင်ကြောက်စရာတကက်ကြီးကပေးရလဲကောင်းတယ်ပြီးတော့ fire ရဲ့ barrels ကလည်းတကက်လူယုံမှာသွေးဖင်ကလေးရောက်တော့မှာပဲတချုံခဲလိုက်တယ်သူက importer လက်ကျန်နေအဲ့တော့ 1-1 အနေနဲ့သူ ultimate ဖြစ်ခွင့်မရလိုက်ဘူးအဲ့ဒါလေးကလည်းတိတ်ပြီးတော့အဆင်မပြေဘူးပေါ့နော်အဲ့တော့လောကတော့ပုံနေတော့ညာလဲသူတို့ battle ကိုချက်ချင်းဆိုင်ပြီးတော့ပဲ 1-1 trade အနေထားမျိုးမှာဘယ်သူမှတော့ loss ဆက်ပြီးတော့မလုပ်တော့ပါဘူးအဓိကတော့ကျွန်တော်တို့ farsa တော်တော်လေးကောင်းတယ်အာမတ်သူ့အနေနဲ့တစ်ဖက်ကဈေးကိုမရရအောင် flinger တွေပါပေးပြီးတော့အပါခေါ်ရတာရတကယ်ကောင်းတယ်ဒါကြလို့အဲ့နေရာမှာသာဈေးမကျပါဘူးဆိုလို့ရှိရင် position ပြန်တည်ပြီးတော့ကျွန်တော် lorry ပါကြီးနေတယ်ကြီးလို့ရသေးရပါနော်အခုတော့ 1-1 တော့ပြန်ပြီးတော့ဝင်တော့ဝင်ဒါပေမဲ့သူဒါနည်းနည်းလေး feint လောက်ပုံစံမျိုးတကယ်တော့လှုပ်တော့လှုပ်နေဘူးကသူလောကပတ်ပြီးတော့ပြစ်နေရလောက်သူမှလည်းသွေးတဲ့ item တွေကလည်းကျွန်တော်တို့ဒီအနေထားဆိုရင် solo ရရပြီးပြောင်းတယ်သူကတော့ပြန်တက်နေရဆိုတော့လောကတော့သူနည်းနည်းဘေးလို့တော့ရတယ်ဗောနော်အဲ Leo Murphy သူကလည်းသဘောပေါက်တော့လောကမင်းတို့ကမင်းတို့ဘာတွေပဲဖြစ်နေဖြစ်နေငါတာဝန်တော့ငါလောကခြေပေါ်အောင်တော့လှုပ်မယ်အကိုင်သူမှ predefined pay ဘွားထက်ချင်းမဲ့သူ Leo Murphy အပီးရဝိုင်းပြီးတော့ဖြတ်နေတာပါအဲ့တော့ Leo Murphy ပြတ်တော့ပြတ်တော့မယ်ဘယ်စက် spray ကြီးကြတယ်မ 11LD ပွင့်သွားတယ်ဆိုရင်နောက်မှာတော့ကျွန်တော်တို့ V1N သွေးတော့နေနေဒါမှလည်းကျွန်တော် Jesus shit တပတ်မှာ Rob Jar like ကိုလည်းပြီးဆိုရင်နောက်မှာ Limo immune side တော့ပြောင်းလာသေးရဲ့အဲ့တော့မှ silly boy အာကျူတတင်းတော့နောက်ကိုပြန်ဆိုးဖို့လိုအပ်နေရပါအဲ့မှာ Santona Wecan 35နောက်ကနေပြီးတော့ကျွန်တော်တို့ silly boy လိုက်ပြီးတော့ကုန်နေပြီ Father S right now the chat 7ပြန်ထားမှာ R7 လွတ်တော့လွတ်သွားခဲ့ပါတယ်အဲ့တော့နည်းနည်းလေးပြန်မသားချင်းတန်ရောင်ရောင်တော့ဖြစ်တော့ဖြစ်နေသူတခါလေးပဲဒီ second tower ယူလို့ရတယ်ဒါပေမဲ့ဒီအပေါ်လန်အောက်လန်ကခရီးကတော့နည်းနည်းပြိနေတယ်သူတို့လောက်မြန်မြန်ဆန်ဆန်လုံးနိုင်မယ်ဆိုရင်တော့အဆင်ပြေပဲဒါပေမဲ့လည်းဘသူမှတော့လုံးမှာတော့မဟုတ်ဘူးလင်းကိုပြန်ပြီးတော့လုံးက position တော့ပြန်ပြီးထိရမယ်ရှိဘူးဆိုပေမဲ့နောက်မှာရှိနေတဲ့ကောင်တွေက 1-1 လို့ကောင်မျိုးတွေလည်းဖြစ်နေတယ်အဲပြီးတော့ရှိရင်တော့ဒီ Leo Murphy လည်းမရှိဘူးဆိုတော့ 1-1 LD မတော်တဆပွင့်သွားခဲ့လို့ရှိရင်ပိုင်းအနေနဲ့ support amp လည်းအဲ့လောက်ကြီးမာနိုင်မယ်လို့မထင်ဘူးအဓိကပို့ပြီးတော့သူတို့ဒီ low မလုပ်ရတဲ့အကြောင်းရင်းလည်း Leo Murphy မရှိဘူးသူ့ရှိရနေမဲ့လုံးဝအနောက်ကဖြစ်မှာ vision လည်းမရှိဘူးလုံးဝ vision မသားတဲ့အနေအထားတစ်ခုတော့သူတို့ဘလို့မှတော့ risk ကတော့ယူမှာတော့မဟုတ်ပါဘူးတော့ကျွန်တော်ပွဲတဲ့22မိနစ်တော့ဖြစ်နေပြီဗျာဆိုတော့ဒီက second ကလည်း low ကလည်းဖြစ်နေပြီပွဲတဲ့20မှာပုံမဲ့ low သွေးရလည်းများတယ် damage လည်းများတယ်ရောင်းဝဲရောင်းဝါးတဲ့အသင်းကအများကြီး advantage တွေဖြစ်လာနိုင်ပါတယ်အဲ့တော့ပွဲချင်းက22မိနစ်ဆိုတာကြီးတကယ်ဘယ်ကြောက်ဖို့ကောင်းတဲ့ပွဲချင်းမှာကျွန်တော် final ပွဲစဉ်နဲ့ဖြစ်တယ်ဆိုတော့ပွဲချင်းကဒီထက်ပိုပြီးတော့ကြာလာနိုင်ရရှိတယ်တော့ low ကလည်းကျွန်တော်တို့ဒါ second low ဗျာအော်အတီးလုံနေရတော့ဘယ်သူမှတော့မလာသေးဘူးတိတာသွေးရ3လုံးပဲကျန်တော့ဒီမှာလဲ UD တေတော့မယ်ရှေ့မှာ Limo position နည်းနည်းလေးတော့ဂျွန်နေတော့ဒီ Roger like ကိုလဲဆိုရင်တော့ V1 and Capella အမှန်ပဲ Zero Standing ကြားမှာ Roger မင်းပေါ်နေကြောက်ရအဲ့မှာ Santona Wecan သူဆွဲလိုက်တဲ့ကောင်ကတော့လူလို့တော့ဖြစ်နေအဲ့မှာ Silly Boy ပြန်ကုန်တယ် Silly Boy တေဆုံးသွားပြီဆိုရင်တော့ပိုင်းလဲသွေးရတော်တော်လေးနည်းနေတယ်မနောက်ဆုံးတစ်ချက်ပိုင်းမှာတေဆုံးနေနေပဲ142တကယ်ဘယ် 142 ပါအဲ့တော့ဘာပြောစလဝိုင်းမရှိရတဲ့အနေအထားတစ်ခုကကြတော့သူတို့ဘလုံးမသွားပြီးလော့ defend လို့မရတစ်ဖက်ကကြတော့အရေးကြီးတဲ့ကောင်နှစ်ကောင် mass man အသက်တော့ရှင်နေသေးတယ်အဲ့တော့သူတို့ကတော့လော့ကိုပဲသွားပြီးတော့လုံနေနေတဲ့ဒုတိယအချိန်ဒုတိယမြောက်လော့ရလဲအာဂီဟိုရှိအတွက်ပဲဖြစ်သွားပြန်ပါပြီအဲ့တော့ဒီလော့နဲ့တော့ကျွန်တော်တို့လော့ defend နဲ့ battle တစ်ခုတော့ကျွန်တော်ကြည့်ရအောင်ပါဘာဖြစ်ဖြစ်ပါနော်ကျွန်တော်ထင်တယ်မဲကတာဝါလောက်ထိပဲရမလားလို့မိနှစ်ကောင်ကမိနှစ်ကောင်ကပါဒါပေမဲ့အခုအချိန်မှာသူတို့လော့ကတကောင်မထပ်ပြီးတင်းလို့တော့မရဘူးကာတင်သေးတယ်ဆိုလို့ရှိရင်တော့လည်းလည်းလေးတော့ဒီ rebound တိုင်းလေးတော့ထိမ့်ပြီးတော့စောက်မတော့ရမယ် Vin ခုနကတကယ်ဖမ်းသွားတာ silly boy အရန်ကောင်းတော့မှာလေအဲ့တော့ဒီတစ်ခါလည်းထမ်းပြီးတော့ Leo Murphy တွန်းလာမြန်ပြီနောက်ကနေ bomber ပတ်ပြီးတော့ပြည့် Father Air Ride ကြားထဲမှာသွားပြီးတော့ Flash Damage တွေတည်းရဲ 1-1 ဒီ point နေပြီလိုက်ပြီးတော့ပစ်ထားတဲ့ Leo Murphy Spray Damage
ตัวเยซีนักกูอ่ะกะพี่ล่ะเปียอะน่ะเนี่ยเปลี่ยนน่ะซะไปตัดกว่าไอ้ไก้มาไอ้ดิเมกก็ไม่ใช่หรอกตัวอ่ะแลเนไว้ส่วนดีล้อมาบลูมาปวยตะคู่ลงปี้ว่าแม้ล้อมาหุบดอกบ่าวอะแล้วเราลงว่าตะลงไม่ย่าหรอกส่วนแล้วตีเนี่ยเมกก็ตาว่าแลไม่ย่าหน่อยหรอกทีน่ะเว้ยเปียอ่าอะแล้วบ่มาไม่ทูผิดตัวเปียมีตรุเนเนเลยล้อว่าแลตรุดีเลโอมาฟิโอย่าอย่าสุอภิเพ็ดบ่โจ้ซ้าเก่งมั้ยแลตะปะก็ตัวเนี่ย
ပြီးတော့ပတ်သွားတာအဲ့ဒါကြောင့်လည်းတော်တော်လေးမာဝါလည်းပါတယ်တော်တော်လေးကိုမိုက်တယ်ဗျာကျွန်တော်ဒီနေ့ပွဲကြည့်ရတာ game 5 game 5ကိုရဲ့တော့အဲ့ဆိုရင်တော့နည်းနည်း canvas နိုင်လားမသိဘူးဒါချင်းနေကြည့်ရတာနော် canvas နိုင်မလားဆိုတာအဲ့ဒါကတော့ argue for moody တာ argue မှာတော့လုံးလုံးမရဘူးကျွန်တော်အမှားနဲ့တင်တော့တရားပေါ့ဒါပတင်နိုင်ပါပဲပြီးတော့ roger position လုံးဝကျုံလို့မရဘူးအကိုင်းကသူ့ကိုပဲမြင်တော့တယ်တုံးကဒီအကိုင်းမရှိတယ်မှဥလေးဆိုတာမရှိတော့ဘူး set point တယောက်ပဲရှိတော့တဲ့အခြေအနေမျိုးဒါပေမဲ့ position ကျုံကျုံတဲ့ကောင်တော့တစ်ဖက်က argue ကတော့ mass man နှစ်ကောင်တုံးနဲ့တော့ရအောင်လို့တော့ဖြတ်မှာပဲတစ်ဖက်ကတက်ချုံနေ immortality နဲ့တော့ one one ultimate ကိုတော့ cancel ထားတယ် idea တော့ change နေမှာပဲအဲ့လိုမျိုး idea change ပြီးတော့စောင့်နေတာပို့ပြီးတော့ mic တယ်တခုတို့ဒီကိုးလောင်းနေတဲ့အခြေအနေတော့ဘာမှကျုံမစောင့်တော့ဘူးဒါပေမဲ့ဥလေးမှာ idea တစ်ခွက်ထည့်လို့ရတယ်သူ့မှာဒီဟို mass ပဲရှိသေးတာဆိုတော့ immortality သွားရင်ရတယ်ဟုတ်တယ်တော့သူတမင်တကာထည့်ထားတာပြီးတော့မှဘယ်တဲ့တော့မှဒိုရဲချင်းကမှအရေးပေါ်မှာကောက်ထည့်မယ်ဆိုတဲ့ပုံစံမျိုးလားတော့မသိဘူးနော်ဟုတ်တယ်ချက်ချင်း change လို့ကလည်းရတယ်ပတ်စံကလုံးဝဒီချိန်မှာလုံးဝပေါ်တော့နေပြီပွဲကလည်း minute 25 minute ဆိုတော့ဒီချိန်မှာဗာ idea ကတော့ကိုးစိတ်ကြပြင်ပြင် change လို့တော့ရနေပါပြီအဲကျွန်တော်တို့ဒီညမာနိုင်ငံ viewer တွေတာမကအင်တော့ကျွန်တော်တို့ viewer တွေအကုန်လုံးလဲဒီချိန်မှာတော့တော်တော်လေးကိုရှင်းခုံးနေပြီပါ။နှစ်သိန်းသလုံးမဲ့လူ fan တွေကလည်းဒီချိန်မှာလုံးဝရှင်းခုံးနေကြမှာပဲ။ argue သလိုချိန်လဲလုံးဝ fan base ကတောင်းမိတာ။ ether ego လိုမျိုးဒီလုံးဝနမဲကြီးလာတဲ့အသိန်းသိန်းအနေနဲ့လဲဦးလေးတို့ဘောင်လဲရှိရဆိုတော့ fan တွေကတော့အရန်ကိုဒီချိန်မှာရှင်းခုံးနေမှာလဲထင်ပါတယ်။ဝါအဲ့တော့တကယ်ကိုကောင်းတဲ့ပွဲ airbus နေနေတော့နောက်ဆုံးမှာတော့ play your despair သူ့အနေနဲ့ထည့်ပေးလိုက်ပါပြီ။ကဲအဲ့မှာဒါတော့ nemo tv ပါ။ကျေးဇူးများရှင်ပါလေ။ကြည့်ရပွဲစဉ်နေထားမှာဆိုလို့ရှင်တော့ game number 5မှာကျွန်တော်တို့ဒါ MPL Indonesia Cast Red Color တခုလုံးမှာအများဆုံးကျွန်တော်တို့ရတဲ့ viewer 27เนาะ 27 ဟုတ်တယ်အဲ့တော့ဒီ 27k အကုန်လုံးလည်းအများကြီးလက်ကျေးဇူးတင်ပါတယ်ကျွန်တော်တို့နဲ့တူလာပြီးတော့ဒီပွဲကိုကြည့်ပေးကြတဲ့အတွက်ကြောင့်လည်းအားလုံးလည်းတကယ်ကိုကျေးဇူးအများကြီးလက်တင်တယ်လို့ပြောရင်းနဲ့ပဲနောက်ထပ် lobop ပေါ်တော့ second 80 win ကျွန်တော်တို့ကျန်နေသေးနှစ်သိန်းလုံးကိုစီကိုစီအမားလေးမလုပ်ဖို့တော့မျှော်လင့်နေ mega နှစ်လမ်းပေးထားပြီးသားတော့အဲ့ဒါ ego ပါဒီချိန်မှာ importer ကတားကိုအရေးကြီးလာပြီကျွန်တော်အားလုံးနီးပါးတော့အားလုံးနီးပါးဆိုရင်ဒီ3កောင် importer မပါဘူးကျန်း2កောင်တော့ပါတယ်ဗောနော RG ဘက်ကတော့မပါတာလားကျွန်တော်ပြုတ်နေရလားကိုလောင်းလဲနေရလားတော့မသိဘူးကိုလောင်းလဲတော့ခဏဖြုတ်တာလည်းဖြစ်နိုင်တယ်ဘောက်တော့အခုချိန်မှာပတ်စံနေတားပေါင်းနေဆို item တွေကကျွန်တော်လိုသလိုထည့်လို့ရတယ်ဗောနော်အဲ့တော့11တယောက်ထဲတော့ဘတ်စားနေတယ် Leo Murphy ဒါပေမဲ့သူတို့ position တော့တည်ပါတယ် Evan နေနေသူက AC ပဲပြန်ပြီးတော့ပဲစားဝိုင်းဆိုတော့သူတို့ဒီလောက်တော့စောင်းအောင်ပါပဲကွာပိုတည်ကြတဲ့အရာပဲလုံမှာ RQ ကလည်းအာကျူတကူကူတော့ကျွန်တော်တို့လုံးမတော့ရမယ်တို့နည်းနည်းတဖြည်းဖြည်းတဖြည်းဖြည်းနဲ့ကြည့်ရတိတ်အားမရအောင်ဖြစ်လာရပါတော့အဲအဲဒါကြီးကိုတော့ကြောက်တော့လေကောင်းတယ်ဗျာတို့ဒီဖေးနေတဲ့ဂျားတွေကနေပြန်ဆိုင်တဲ့ဘက်တယ်တွေကတကယ်ကိုမိုက်တယ်လောကိုလည်းနှစ်ကားတိတိကိုကာပြီးွားပြီဟုတ်တယ်ခုနကလောဆိုလို့ရှိရင်တော့မှတကယ်ဆိုလို့ရှိရင်အာကျူနေဒီတက်ပို့ပြီးအတုံးချလို့ရခဲ့တဲ့ငါတလုံးအပေါ်မှာကျန်နေမဲကတလုံးတော့တို့ရလောက်ရခဲ့တဲ့နာဗောနော်လေလို့အဲ့လောက်ရွှတ်လိုက်မယ်ဆိုရင်တော့အပေါ်လောက်ငါကောင်ပြေးတက်ပြီးယူရင်တော့ရလောက်တယ်ဟုတ်တယ်ဒါမှလည်းလောဘောနဒီတစ်ဖက်ကလည်းအဲသာအီကိုဖြစ်နေရဆိုတော့အရင်ကနေမလွယ်ဘူးတလောက်တော့မလွယ်ဘူးဖိုင်နယ်တက်လာတဲ့အတင်းလည်းဖြစ်နေတော့ပြီးတော့မက်စ်မတ်နဲ့ကောင်းတယ်လို့သူတို့ကလောဖင်ရောက်တက်တယ်ပဲလောကိုဖင်ခုပြီးတော့ပဲပေါ်လာမဲ့အချိန်ကိုစောင့်စားနေရင်းနဲ့ဒီတတိယမြောက်လော့ဘသူကရမှာလဲအရင်ကအရေးကြီးပါတယ်တော်တော်လေးကိုရင်ခုန်နေပြီပွဲချိန်28မိနစ်မှာပေါ်လာတဲ့လော့ပါသူက9800နဲ့1ကျွန်တော် first law ကသူက1000ခွဲလာပဲရှိရပါဟုတ်တယ်ဒီ law ကတော့ဒါမဲ့လေကျွန်တော်တို့ဒီ law ရဲ့သူကများလာတာနဲ့အမျှကျွန်တော်တို့ log key တဲ့ player တွေ hero တွေ idea လည်းများလာတယ်ဒီ list ကလည်းများတယ်ဗျအင်းသူကအလုံး2ဆလောက်နေပါပို့ပြီးတော့ဖြတ်သွားဆိုတော့အရင်ဒီ damage ကအရင်ပါတယ်အမှသွားပြီးတော့ဖမ်းမိတာတော့မဲ2កောင်းတလုံးဒါမဲ့ raw jar လိုက်ပြီးတော့ကိုယ်ကိုစူးစမ်းနေသေးတယ်အာမတ်အကောင်းဆုံးပြေးရသေးတယ် r7 flinger ကတော့ပြေးလိုက်အဲ့တော့ fame နေတယ် import ကြောက်သွားတယ်မှာ father s right ကြီးကြားတယ်မှာ 3-1 အလောက်ကနေပြီးတော့ leo mafia ပဲရစပရီကြားမှာ import ကြောက်သွားတယ် fame ဒီတစ်ခါတော့မလွတ်တော့ဘူးလို့တော့ကျွန်တော်ထင်ပါတယ်သူက space ရော create တော့လုံနေတော့မှာဟိုမှာဆိုရှင်လေ barrier တက်သွားပြီးထိန်းထားပြီးလုံကိုဘသူမှလုံးလို့မရအောင်မက်စ်မနှစ်ကောင်လုံးပြန်ပြီးတော့ဘတ်ဝါတဲ့အချိန်တွေမျိုးသွားပြီးတော့ပိုင်းနေတဲ့သူ့ရဲ့တာဝန်ကောင်းကောင်းမွန်ထမ်းဆောင်နေတဲ့ဂျားထဲမှာတော့ 5-4 အကိုင်းမရှိဘူးရောဂျာဒီကိုအချိန်တွေတော့ကောင်းလာပြီကျွန်တော်ဒီလော့ကိုပိုင်းနေလီယိုမာဖီသွားကြည့်တဲ့အချိန်မှာကျွန်တော်ဟိုမှာချနေပြီအဲ့အချိန်မှာလီယိုမာဖီကတခါလာပြီချင်းရောက်လာရောက်လာဟာဘက်ကလုံးဝကွက်တီပေးတာ Vin တောင်တဲ့ second 30 rebound တိုင်းကျန်နေသေးတယ်အဲ့အချိန်ပါလုံးမှာလဲပို့ပြီးတော့တခုခုတော့အဲသာကြီးကိုလုံးမတော့ရမယ်ဘာမှတော့မထူကြပါဘူးဆိုလို့ရှိရင်တော့တော့မတန်ဘူးအောက်လန်း second tower ကျန်နေသေးတယ်လော့ကိုလည်းဒီမှာသွားပြီးတော့ဟိုတီတီတီတော့လုံနေတော့မယ်အဲ့တော့အောက်လန်း second tower ရအောင်ယူဖို့တော့လိုအပ်ပါတယ်လော့ကတော့မိနစ်နဲ့မြသူ့ရဲ့သွေးရကတော့ပို့ပြီးတက်နေမှာပဲ
ကူတော့သူတို့အောင်မြင်မှတော့ရမှာနော်အခုလည်းမ 5v4 အခြေအနေမျိုးမှာဘာမှမထူးကြပါဘူးဆိုလို့ရှိရင်တော့တကယ် RQ ဘက်ကတော့ပို့ပြီးတော့ advantage ကတာနေဦးမှာပါအခုအခြေအနေရဆိုရင်တာဝါလည်းတာတယ်မဲကားလည်းနှစ်လိမ့်ပြီးတာတယ်အဓိကသူတို့ကဟိုရှုံးမှလည်းကြောက် battle free မှလည်းကြောက်ရတယ်ဘောနော်ဘာလို့ဆိုတော့ battle free ဝါနဲ့သူတို့ပေးစားရမယ့်အရာကြီးတာကြီးတယ်ဗျာသူတို့လုံးဝ champion ဆိုတော့အရာကြီးကိုသူတို့ပေးလိုက်ရမယ်သူတို့လုံးတဲ့အမားတစ်စင်ပါနော်အာဂူဘက်ကကျတော့မန်စမန်တကောင်လောက်တေသွားတော့တော့မှပြဿနာမရှိသေးဘူးဒါပေမဲ့တစ်ဖက်ကကျဆလဘွားလုံးဝတေလို့မရဘူးရော်ဂျာပြက်ဝိုင်းပြီးဝိုင်းပွဲอ่ะအဲ့ပြဿနာနည်းနည်းဆိုးတယ်သူတို့ကဘာဖြစ်လဲဟိုက်ပါဆော့နေတဲ့အခြေအနေမျိုးတစ်ဖက်ကကျမန်စမန်တကောင်လေကိန်းဘာဘက်တွေညာဘက်တွေအရေးမကြီးဘူးအိုင်တန်ထွက်ရင်ကျန်းတယ်မန်စမန်နေဆိုတာကျွန်တော်ဆန်နေမှာတော့ဖြည့်သိမ်းလိုက်ဖွင့်ရတော့မလားလို့ကျွန်တော်ဒီနေ့ရောက်မှာတော့ခုနကကျွန်တော်စဉ်းစားနေရတခုရှိတယ်ဘယ်သိမ်းနိုင်ဘာချင်းဖွင့်မယ်ဘယ်သိမ်းနိုင်ဘာချင်းဖွင့်မယ်ဆိုပြီးတော့စဉ်းစားတာလေးတော့ရှိတယ်အဲ့တော့တချင်းကကျွန်တော်တခါလဲရွေးတာလိုက်ရတော့မလားမသိဘူးဗျခြေနေရတော့ကျွန်တော်နည်းနည်းဒီအာဂျူဘက်ကဟိုအိမ်မင်းလေးတွေပါလေးများနည်းနည်းအိမ်မင်းဆိုရဲသူတို့ decision ပိုင်းလေးနည်းနည်းတိုင်မင်းလေးလွဲလာတလားပေါ့နော်ဟုတ်တယ်ခုနကလည်းကျွန်တော်တို့ DV1 အရင်ကြီးမှတော့အမှားတစ်ခုတော့မဟုတ်ဘူးဆိုရင်လည်း damage မပြတ်တဲ့ပုံစံမျိုးတွေပေါ့နော်အိုးဟိုမှာ damage side တွေနဲ့ပြင်းနေပြီဆိုရင်နောက်မှာတော့ faster ပြင်ပြီးတော့ carry ရသေးတယ်နောက်မှာ barrier ကြောက်လာပြီအဲ့တော့ faster air strike တွေမပေးရသေးရဒီမှာလည်းထပ်မှန်ပြီးတော့ကျွန်တော်တို့ဟုတ်တယ်ပြတ်သွားခဲ့ပြီဟိုမှာလည်းကျွန်တော်တို့ဒီ faster တွေကတေးတော့မတီးပါဘူးဒါမှမဟုတ်ဒီဘက်ကနေလီမွန်ဝိုင်းပြီးတော့ဖြတ်နေရအဲ့တော့မှာလီမွန်တေးွားပြီဆိုရင်တော့မှာ R7 slow foot တွေကြားတယ်မှာလော့တော့ကတော့ပေးရတော့မှာလော့ကပေးရမလားဒါပေမဲ့ Leo Mafia သွားပြီးတော့နောက်နေဦးမှာ Roger ရှိတယ် Armor ရှိတယ်ဒါပေမဲ့အကန်သွားပြီးတော့ Lane ကိုပိတ်တော့ပိတ်ထားတော့မှာဒါပေမဲ့ R7 နဲ့ Vayne နဲ့နှစ်ကောင်လုံးပေါင်းပြီးတော့ပေးတယ်ကြားမှာနောက်တော့တက်တက်မြောက်လော့ရတော့1-1ပဲရရှိသွားပြန်ပါပြီအဲ့တော့ Jan ရဲ့ကောင်တွေကိုရိုက်ဖို့ရတယ် RJ အချိန်ကတော့ကြာလာပြီဆိုမှာ Spare မရှိတော့ပြန်ဆော်မယ်အဲ့တော့မှာတော့မှာကပ်ပေးရတာတကယ်လို့ဖိုက်တယ် Sandona Wagon Power ရတာတော့ကျွန်တော်အကန်ရှင်းမှာ Roger လိုက်ပြီးတော့ကောင်တွေချက်ချင်းပဲပြန်တော့အဲ့မှာ1-1အတီးပြွင့်နေပြီဆိုတော့နောက်မှာနောက်နေပြီလီယိုမာဖီဒီဘက်ကနေလိုက်ရိုဘီစတဲပြီးတာနေနောက်ကနေပြီ V1 ပြန်ကားပြီးတာအဲ့မှာဖာစာ S5 နေကြားထဲမှာစင်းနောက်ဆုံးတစ်ချက် important ကြားသွားပြီပြန်အထမှာတော့စင်းပြန်ပြီးတော့ပြန်ဖို့ချိုးသွားတယ်ဆိုတော့နောက်မှာစင်းကတော့ပြန်ပြီးတေသွားခဲ့ပါပြီအတိုင်းပဲလေဟိုကောင်ဖာရှာလွတ်သွားအာမလုံးဝမတေသွားဒါပေမဲ့ချက်ချင်းတော့ပဲပိုင်းအောင်ပါဝိုင်းပြီးတော့ဖြတ်နေသူမှ immortal ကိုကြံနေတော့မယ်လုံးတော့ Roger သွားပြီး defend နေနေပဲအာမသူမှ immortal တပေါင်းနေတော့ခဏတော့အချိန်တော့ဆွဲလို့ရနေပါသေးတယ်ဟိုရေခဏတောက်လိုက်မယ်ထပ်ပြီးဆိုင်အောင်ပွဲကမပြီးသေးဘူးအလုံးမကြောင်းနောက်ထပ်3 4 minute လောက်တော့ကြောင်းရေပေါ့နော်ဒီတော့ဒီနေ့တက်မှုတော့လုံးနေပြီဒီမှာဒါပြပိုင်းတော့တေသွားရေဆိုတော့လောကတော့သူရဲ့ကျန်နေသေးရေနော်သွားပြမေးလို့ရလည်းမရသေးဘူးနော်အဲမဲကတော့ရလောက်ပါတယ်ဒီကတော့အပေါ်လဲမဲကရမလားတော့မသိဘူးမရတော့ဘူးတကယ်မရဘူးမနောက်ဘူးမခရီးရဲ့နှက်ကောင်းအရှိတက်သွားကြီးဒါမှမဟုတ် 1-1 တော့ပါတယ်နောက်မှာ 1-1 ပါတယ်အကိုင်းပါတယ်ကျွန်တော်တို့ဒီအတင်းတွန်းပြီးတော့အမ်းဖို့တော့များမယ်ခရီးဝင်သွားရေဆိုတော့နောက်မှာအကိုင်းတွန်းမိတိုင်းမယ်လေမစီလီပွားရှင်းထွက်ပြီးတော့ကုန်းနေအဲ့မှာ 1-1 ပြန်ကြမှာရောဂျာလိုက်ကုန်းနေနဲ့ 1-1ကြောက်ရပြီဆိုရင်တော့ဘယ်ဒီစပရေးနေတော့ဒီဖလာ firewall နဲ့တူပဲလူလုံးအင်ယူဆန်နဲ့ကြောက်လာပြီရှင်မအာ7အကောင်ဆုံးမှာပြေးတာ silly boy create တော့ပြီနေပြီတော့ကနေပြီးတော့ damn side နဲ့ပြောလိုက်ပြီးတော့ပြစ်တော့ပြစ်ချင်နေသေးရဲ့ဗျကဲအဲ့တော့ဒီကမှာ Leon Murphy သူတွေးတော့တော်တော်လေးနဲနေတော့ညာလေဒီကမှာ silly boy ကလုံးဝ physically နဲ့မထိုင်ပြီး create တွေအကုန်လုံးထိုင်ပြီးတော့ shame နေတယ် Leon Murphy တွေးတဲ့အရန်နဲ့ညာတိမယ်အကန်ထက်မှန်ပြီးတော့ hurricane death နဲ့ silly boy ထိန်းတော့ထိန်းတော့ညာလေဒီမှာ create ကတော့ဝင်နေတော့တော့တွားပြီးတော့ main တော့မရသေးဘူးဗျ Leon Murphy တွေးတော့တီသွားရဲဆိုမဲ့လေပဲသူအကောင်ကတော့ကာပြီးခဲ့တယ်ပေါ့နော်အဲဒီတခါတော့တို့အလိုချင်တဲ့အောင်းမဲ့ကနော်တစ်ချက်အော်တစ်ချက်ပေါ်လာသိပြီနော်အော်နောက်ဆုံးတစ်ချက်မှာ silly boy like ကုန်းနေနေမယ် mega k m father air strike for the firewall ကြားမှာပဲထမှန်ပြီးတော့ကျွန်တော် roger သေတော့သေဆုံးသွားတယ်ဒါမှလည်းပဲ၄ on ဒီကိုသေသွားခဲ့တာအာဂျူတန်လားဆိုလို့ရှိရင်တော့တန်တယ်ပဲပြောရမယ်ဘာမှ silly boy မသေလို့မရတဲ့အခြေအနေမျိုးမှာ तू သေသွားခဲ့တယ်ဒါပေမဲ့တစ်ဖက်က၄ on သလုံး तू ပြန်ပြီးတော့အပါခေါ်သွားနိုင်တယ်ဘလို့တော့ကောင်းလိုက်တဲ့ပွဲ what the fuck တကယ်ရို့ကျွန်တော်မိုက်တယ်ဘယ်တယ်ရမို့အဲလိုတော့မရောက်ပါဘူးဆိုတော့အဲပဲပြန်ပြီးတော့မရလောက်သေးဘူးအဲလိုတော့မရလောက်သေးဘူး damage ကတော့မပေါ့သူတို့လုံးလုံးရလို့ရှိရင်တော့ဒီ creed ကိုလိမ့်တယ်လေယွန်မာဖီရှိရင်တော့မှပဲသူတို့ pressure ပေးလို့ရသေးဒါပေမဲ့ blue marvin လည်းမရှိဘူး roger လည်းမရှိဘူးဆိုရှင် a ဒီ ether ကိုဘက်ကဘာမှလုံးလုံးမရဘူး mage နှစ်ကောင်တော့ကျွန်တော်တို့ဒီလိမ့်မဲ့ပြန်တော့လာမှာကောင်းပါတယ်ဟုတ်တယ်ဒါပေမဲ့သူတို့ဘက်က omega ပေးထားတာတစ်ချက်လောက်မှာဝါနဲ့ ether ကိုကလုံးဝသွားပြီးကြီးကြီးခေါ်ယုံမယ်ကန်ကောင်းကတော့ limo free flick guy ဘက်ခုံက position ကအရှိမှဒီ slip boy ကကျွန်ကျွန်သွားပြီအဲ့တော့ဒီနောက်ကနေပြီးတော့ lighting ဝင်လာတဲ့ဇင်းက damage တွေပေးသွားပြီးတော့ပဲဒီကောင်လုံးပြတ်သွားတယ်နောက်ကလွတ်သွားတယ် air strike တွေလွတ်သွားမီးတောက်သွားမီးတောက်ပြီးတော့တေသွားတာမျိုးကြီးလည်းရှိနောက်ထပ်ကျွန်တော်၄ချိန်မြောက်လော့3កောင်တော့မှပေးထားပြီးတော့ပြန်ပြီးတော့ချနေတာ air strike ကိုပွဲချိန်ကျွန်တော်30ကြော်လာပါပြီတတော်ကြီးကိုကောင်းတဲ့ပွဲတစ်ပွဲနေကျွန်တော်တို့တွေ့နေရတယ်ဗောနော်ဟာဟုတ်စိတ်လားတန်တော်မှနည်းနည်းလေးနားတော့နားကျင်လာပြီဒါမှလည်းနောက်ဆုံးပွဲဆိုတော့လေရှိသမျှတန်အကုန်ထုတ်ရမှာပဲနားပါပဲဟဲ့ဘုတ်ကြည့်ရတာအရင်ဖောင်းဝဲဟိုက်ရတယ်ပွဲကြီးကောင်းနေတယ်တကယ်ဟိုက်တဲ့ပွဲပြဒီပွဲကကျွစင်ယူဟိုက်တာဒါပေမဲ့တိတ်ပြီးတော့နည်းနည်းလေးကြည့်လို့မကောင်းတဲ့အခြေအနေတစ်ခုကကျတော့ Omega နဲ့ Outland Second Tower ပါကျန်နေသေးတဲ့ RQ နဲ့ဖြစ်နေတာပဲအဲ့ဒါကြီးကလုံးဝတစ်ချက်လေးမှ
မားလို့ 1% တော့မားလို့မရတော့သူတို့ဘက်ကမားတယ်ဘာမှပြိုင်ပြင်ဆင်ခွင့်မရှိဘူးအဲ့တော့ဒီ argue ဘက်ကကြတော့ second tower တွေပါရှိနေသေးတယ်သူတို့ဘက်မှာလည်း argue ဘက်မှာလည်းပြောလို့ပြောတာအဲ့ second tower ဆိုတော့တကယ်တမ်းဒီချိန်ဘာမှတော့မဟုတ်ဘူး free မပါဝင်ဝင်ရရင်တော့မှဟုတ်တယ်ဟုတ်တယ်ရတယ်အနေထားပါတော့တရားတစ်ခုကတော့ argue ဘက်က mass man နှစ်ကောင်လုံးပြိုင်နဲ့တေသွားလို့မရအောင်ဟုတ်တယ်အဲ့နောက်ကတော့ကျွန်တော်တို့အဲ့တကူကခုနကတေသွားတယ် mass man နှစ်ကောင်ဒါပေမဲ့အချိန်မှတားပြီးတော့ rebound တိုင်းနည်းနည်းလေးချားနေလို့ကန်တော့ဟုတ်တယ်တကောင်မိမတကောင်တေသွားလောတပြိုင်နဲ့တေသွားတာမျိုးမဟုတ်တော့ဘူးပေါ့နော်အဲ့တော့သူတို့နေလေလေဒီနောက်ဆုံးကျန်တဲ့ကောင်၃ပေါင်နဲ့အပေါ်လန့် mega double ကိုရအောင်ယူနိုင်ခဲ့တဲ့ပွဲကပြီးမလို့ပြီးမလို့လို့နဲ့ defensive ပုံစံမျိုးစောပြသွားတဲ့ either you ကိုဘက်ကလည်းအရန်ကောင်းတော့မှာလေအဲ့တော့တဖြည်းဖြည်းနဲ့အပေါ်မှာ Santona Wagan ကျွန်တော်တို့သုံးမိတာနဲ့ stand ပြီးတဲ့နောက်ဒီ father air strike ကြီးကြားထဲမှာ r7 purify လုံးဝမပေးသေးဘူးပြဘာလို့ဆိုမသေးနိုင်ဘူးပေါ့နော်ဟိုလောအဝင်းနေပြန်ပြီ၄ချိန်ပြောင်းတော့ဘာလဲခရီးကပြိနေပြီအလဲမှာခရီးပြိနေခရီးကလည်းပြိုင်ပြီးတော့ရှင်းရအောင်မဲလုံးဝတို့ကလိန်ကလုံးဝမတာတော့အတိကမေဂါ3နဲ့ပြဿနာအရင်ကကြီးနေအဲ့စာကြီးကိုလောသွားလူဖို့ဆိုတာတော်တော်လေးကို race များတယ်လို့တော့ပြောအောင်ပဲဗောနော် vision တော့ပြပီးတာရဲ့ရှေ့မှာလည်းကျွန်တော် Vince ကာပီးတာတွေဗျာသူ့ရဲ့အကန်းအဲ့တော့ဒီဘက်ကနေပြော Vince သူ့မှာ important မရှိဘူးဆိုတာမှာ Roger Lycon နဲ့ Dance နဲ့တော့ကပ်ပီးတာရဲ့တော့မှာ Limo Dance ဆိုင်လည်းပြန်ပြို့နည်းနည်းလေးနောက်ကျနေရင်နောက်မှာ Roger Lycon ဆိုသေးတယ် position ဂျွန်ဝါရဲ့ silly boy စင်းနဲ့ဝဝန်ချားတယ်မှာ Father Air ဆိုတာပြန်ပြီးတော့ပက်ကရီချာမှာဒီမိုတက်ဆိုင်တဲ့အတူပဲစီလီဘွားတီးဆုံးသွားခဲ့ပါပြီជីជីပြီလား3 versus 4ជីជីခုတ်လို့ရပြီလားဒါမှဆမ်မန်နာတခုခုတော့တို့ဒါပေမဲ့လောတော့လောလို့တယ်လောမရပဲနဲ့တော့တက်လို့မရတပတ်ကမေ့စ်နဲ့ကောင်ကျန်နေတာဒီဖန်လို့ကကောင်းတယ်ဒီလောက4ချိန်တော့တော့4ချိန်ရတယ်4000ကျော်တယ်မဟုတ်ဘူးဘလို့ကမယ်ခုနကကတော့9000ကျော်တာဟုတ်လားခုနကက9000ကျော်တယ်တင်းကြီးကကတ်နေပေါ့သူတို့အဆမပြရတော့တိချာမမြင်လဲရအောင်အဲ့တော့၄ချိန်မြောက်လော့သွေးရော damage ကောင်းတယ်ပုံပုံပြီးတော့များလာတော့လူတိုင်းတော့သိရဆိုတော့၄ချိန်မြောက်လော့ reaction ထပ်မှတ်ပြီးတော့ပိုင်ဆိုင်ထားပြန်ပြီအဲ့တော့ silver point နောက်ထပ်35 second rebound time ကျန်နေပါသေးတယ်ဒီလော့ထွက်ဖို့အတွက်ကိုတော့အခုချက်ချင်းကောက်တော့လားချက်ချင်းကွာမင်းရလဲချက်ချင်းထွက်လာအဓိကမကောက်တာအကိုင်းမကောက်တာကွာဒါလားအကိုင်းရော mafia တော့မှီလောက်တယ်ဒါပေမဲ့ silver point မပါတဲ့ battle တစ်ခုဆိုင်ရအောင်ပဲ defend မှာဒီလိုမျိုး၃လေးမယ်က creepy နေတဲ့အားနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ second 20 air die ကိုအတွက်အဆင်ပြေပါမလားOkay. အဲ့တော့ဒီခါမှာသူတို့ all mega ကိုထပ်ပြီးတော့ defend မယ်အကိုင်းတော့အခုမှထွက်ပြီးတော့ထွက်လာဆိုတော့ main နှစ်ကောင်အားကုန်းနေပဲဒီတစ်ခါပိုင်ဘာကြီးထပ်ပြီးလှုပ်ပြအောင်မလဲအဲ့တော့ Santona Wagan ရွေးနေကြီးကျွန်တော်ခေါ်ရတယ်ဒါမှလည်းသူ့ကောင်ပဲသူပြန်ပြီးတော့ဖတ်တိုင်းပြီးတော့နားတယ်နော်ဟောအင်ပြီးတော့ပေးတာ R7 ရှိမှခေါင်းတော့ပြတ်တက်အဲ့မှာ Air ပြီးတော့ပွင့်နေပြီ Air ပဲအဒီလိုက်ပြီးတော့သုံးမိတာတပတ်မှ Silly Boy ပြန်ထွက်လာပြီ Father Air Strike ကြီးကျတော့ပိုင်တအားကိုမာရပြအဲ့တော့မှ Roger Like on နေနဲ့ဈေးတော့ကြောက်သွားခဲ့ပြီနောက်ကနေပြီးတော့အကိုင်းသုံးမိသွားရင်တော့ Silly Boy ပါသွားတယ်မယ် Silly Boy Like on နေနဲ့ဒီတော့တော့တော့အဲ့တော့မှ Tame King တပတ်မှ R7 အေးပေါ်နဲ့ထပ်ပြီးတော့ကြောက်သွားရင်တော့မှဦးဒီကြာရင်တည်းက R7 မှာ City Boy Like on နေတော့တော့အကောင်းဆုံးပဲ R7 ပြီးနေလီယိုမာဗီစတဲနေကြတယ်မှာ R7 ထပ်ပြီးတော့လွတ်သွားပြန်ပြီအခရီးကတော့ဝင်တော့ဝင်နေတယ်ဒါပေမဲ့သူ Minions တွေအတိုင်းနဲ့ try နေတာ R7 အပုံမှန်ပက်ပြီးတော့ပြေးတော့ပြေးပေးနေဆိုတော့သေတော့သေသွားပြီဆိုတော့ Former Defron RRQ Hoshi သူတို့ဘက်ကလောကတကောင်းတကောင်း defend မထားခဲ့ပြီးတော့ပဲ channel objective ရှိသမျှ tower တွေပြင်ပြီးတော့ယူဖို့အကောင်းဆုံးအချိန်နေမျိုးပါအဲကျွန်တော်ထင်တာကတော့ဟွာမှီလောက်မယ်လို့ထင်တယ်အော်ဈေးမိလောက်မယ်ဈေးမိရကံကောင်းတာသူတို့ဒီလော့လေသူတို့လုံးဝ defend နဲ့အချိန်နဲ့အယောက် silver boy နဲ့ပြင်မျိုးအထွက်ဒီဘက်မှာလုံးဝဒီပိုင်းနေနဲ့ mass ban ကောင်လုံးတွေးလျှော့ပေးတာကာရီရဲဆိုမိရကာရီရဲဆိုမိရမိရကျွန်တော်ကာရီရဲဆိုရင်တော့မိလောက်မယ်လို့ထင်တယ်မေဃာတော့ရပါလိမ့်မယ်မေဃာတော့ရတယ်အဲ့လိုမရဘူးမေဃာတိုင်းတော့ရမယ်ပေါ့နော်ပြီးတော့နောက်တစ်ဈင်းပေါ်လာဘူးကလည်း7 second ever ကရတော့10 second ကိုလဲရရှိရတွန်းလာမှာခရီးရောက်ဟိုကဝင်ပါခရီးရောက်ပြင်းတော့လုံးဝထုတ်မှာပဲအဲ့တော့ကျွန်တော်လောလောဆယ်တော့ကျွန်တော်ဗင်းမတော်နောက်တော့တအုပ်လာလိမ့်ပြီနောက်တော့တော့သူပြန်ပြီးတော့တွုံးမယ်နောက်မှလည်းကျွန်တော်ရေဆန်းရှင်းပြန်ပြီးတော့ထွက်လာပြီ father နောက်ကလည်း spare တွေ air strike တွေကြားထဲမှာ creed တော့ဝင်သွားပြီအဲ့တော့မှ stand media တွေလည်းနောက်တော့ tower only ပဲကုတ်တော့မှလား silly point အတင်းတော့လုံးလို့မရဘူး tower only ကုတ်နေမှာ creed ကမှဝင်တော့အဲ့တော့မှဘလား fine wall တွေပြန်ပြီးတော့ပေးထားသေးတယ် silly point silly point လုံးဝသိလို့မရအောင်နော်အဲ့ပြဿနာကြီးရဲ့အဲ့တော့ပြန်ပြီးတော့ပတ်လိုက်တယ်တော့ပို့ပြီးတော့ကောင်းတယ်ဒီချိန်မှာလုံးဝ silly point ချောင်းသွားတယ်ပွဲကကြီးကြီးသွားပြီအဲ့တော့နည်းနည်းလေးတော့ပြန်ပြီးတော့ဒီဆန်တော့တိတ်ခါနေတော့ထိမှတော့ရမယ်ဗျသူတို့အရင်ကြီးတော့မတ်လို့မရအောင်အောင်လန်း second tower ကျန်နေသေးတယ် omega ယူဖို့အတွက်ကလည်းလင်းကိုပြန်ပြီးတော့တွန်းမှလည်းအဆင်ပြေမယ့်အခြေအနေမျိုးမှာတော့ RQ အနေနဲ့တော့အကောင်းဆုံး defensive system ထပ်ပြီးတော့လှုပ်ပြရပါဦးမယ်အပေါ်လန်း mega tower try move အတွက်ကတော့ပိုင်းမှာကျွန်တော်တို့ Santona Wagan ရှိနေတယ်သူခေါ်မဲ့ကောင် R7 မှာ purify အဲ့တော့ Santona Wagan ပြန်ခဲ့ပြီးရတယ်အဲ့တော့မှတော့ damn side ပြန်ပြီးပုံထားအေးမျိုးတကယ်ကိုကောင်းတယ်နောက်မှ R7 ပြီးပြီးတော့ blind နဲ့ဝင်နိုင်ပြီးနေဆို mega tower တော့ပါသွားတယ်ဗျအော်ဟေးတကယ်လီမိုကြီးကလုံးဝ the next level player ကြီးတကယ်လုံးဝ spare ကိုတကွက်ချင်းစီပြသွားတာအဲ့တော့တာဝန်ကြီးပဲကြာဝမ်ဝမ်အဲ့ဒီ point wise ဆိုရင်တော့မှ silly boy ပြန်တော့ဆုံးနေပါသေးတယ်လီမိုတေးလို့မရဘူးသွေးလေးသွားဖြစ်လိုက်ပါလားလီမို father air strike ကြီးကြားမှာလီမိုတေးဆုံးသွားခဲ့ပါပြီအဲ့တော့မှတော့ air ban ကျန်နေပါသေးတယ် r7 crew တော့ b တော့ပြန်ပြီးတော့ဆွဲပြီးတော့စူးစမ်းနေရတာဝါတဲ့ crew ဝင်နောက်တော့တော့ oh guys ဖေးအကုန်လုံးပြန်ပြီးတော့တွန်းနိုင်တော့မှ silly boy
ကျွန်တော်တို့နည်းနည်းလေးလောတော့ပေးတော့ပေးရအောင်မယ်ကျွန်တော်တို့ဖိုင်နယ်ပွဲအင်းအဲ့တော့မှာခရီးရတော့ပေးဝင်လို့တော့မရလောက်ဆိုရင်တော့မှာရှင်းရှင်းကိုထွက်ပြီးတော့ပြည့်နေအောင်မှာတော့ရှင်းနေတာပေးဖို့တော့များသွားပြီအဲ့တော့မှာဝမ်ဝမ်အင်းမော်တယ်ရင်ချက်တဲ့နောက်တစ်ချက်အင်မော်တယ်ပြန်ပြီးတော့ခြောက်သွားရင်တော့မှာတီတော့ပြီးပါပြီအဲ့တော့တော့တရားဝမ်းမှာတရားဝမ်းပြန်ပြီးတော့ပြပြနေပြီအာမဖီစီ
วะผู้แต่ตะคู่တော့ရှိရဲ့ลอ4ไฉ่งลงลงดิฟันล่ะดิฟันล่ะเอ้าตาပြီးတော့เมลุไม่อยากเมลุไม่อยากเปียลอ4ไฉ่งลงลงดิฟันล่ะเอ้าเว้ยลอ5ไฉ่งดิฟันနိုင်တယ်အတင်းရမရှိသေးဘူးねတူတယ်ကျွန်တော် M1 မှာลอ5ไฉ่งဒီတော့ตွားတယ်ဒါပေမဲ့တစ်ခါဟုတ်တယ်ဟုတ်တယ်ลอ5ไฉ่งဒီตွားခဲ့လို့ဒါကျွန်တော်5ไฉ่งဒီดิฟันနိုင်ငယ်လို့ရှိရင်တော့ဒီလိုမျိုး final မှာ5ไฉ่งน่ะ4ไฉ่งน่ะအဲ့ဟို M1 တော့5ไฉ่งဒီตွားရထင်တယ်4ไฉ่งဒီကာလိုက်ငါတို့အဲ့ဒီမှာကွာအသေးတန်နေအော်じゃအော်ဒါပေမဲ့အကိုင်းသူလက်ပြီးတော့ထပ်ပြီးတော့ဖမ်းတော့ဖမ်းမိလာတာရလေးဦးမဖီပါအဲ့တော့မတော့ဝမ်ပတ်စစ်တော့ပွင့်ဝိုင်း Rapper the line ပြန်လို့ survive လုပ်တိုင်းမှာပြန်လို့တေဝဲအဲ့တော့မှာ City Boy တက်ပြီးတော့သေဆုံးနေတယ်ဘလူးတော့တိုက်ပြနေပြီရှေ့မှာ Arsenal slow fight ကြတော့ Father Air ဆိုတာပြန်ပြီးတော့ပေးတာဒီ Boy အကောင်ဆုံးစတက်ပြီးတော့ကြားတယ်မှာပဲစန်ဒိုနာဝဲကန်ပါဝါတာဒီမွန်အဲ့တော့မှာကျွန်တော်တို့ Father ပြီးပြီးတော့ Stay နေတယ်ဘနောက်ဆုံးတစ်ချက်ပြန်ခဲနေမှာရှေ့မှာ Creed တော့တာဝါကိုပြင်နေအဲ့တော့ Mega Keeper Oh Five Man Defro as a ego ကျွန်တော်တို့အားလုံးရဲ့ Championဘတ်တူဘက်ချန်ပီယံတကယ်ကိုကောင်းတဲ့အာဂီဟိုရှိဒီတစ်ပတ်က၅ကောင်လုံးဒုတိယမြောက်တင်းဝိုင်းနဲ့အတူပဲ game number 5 NBA Indonesia ရဲ့ Grand Final ရဲ့တကယ်ချန်ပီယံအဆင့်အမန်တော့အာဂီပါပဲ FIFA အာဂီပါအားလုံးပဲသူတို့တချင်းလေးနဲ့ပဲကျွန်တော်တို့ဒီ live ကိုပိတ်ပါမယ်ဒီနေ့ကြည့်ပေးခဲ့လူတွေတယောက်ချင်းဒီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ page လေးတွေ follow လို့နှိပ်ပေးသွားပါကျွန်တော်နောက်တစ်ပွဲရှိရင်ကျွန်တော်တို့ကြိုက်ပါမယ်အားစိမ်းမငိုပါနဲ့မင်းဟုတ်ဟုတ်ဒါတော့ငိုပါဒါတော့တကယ်ကွာမင်းမိနစ်40တိတိကွာငါတို့လော့9កောင်နဲ့အကောင်းဆုံးလောက်သွားခဲ့တယ်သူတို့မစ်ကဗင်းကိုပို့ပြီးတော့အခုသားပေးပြီးတော့ချီချူရမှာပဲကျွန်တော်တို့မိသားလို့မရသေးတာအဲ့သားကြီးကိုဟုတ်တယ်လော့4ချိန်တိတိဒက်ဖန်အဲ့ဒါကိုလည်းဟုတ်တယ်သွားပြီးတော့ဒီဘယ်လိုရမလဲသူတို့ကအသိမဲ့ appreciate ကိုလောက်ကိုလောက်အောင်မှာပဲအဲ့သားကြီးကိုအကောင်းနဲ့အဲ့သားကြီးကိုသူတို့အကောင်းဆုံးကာပြီးတော့ပွဲချင်း၄၀ကျော်တိကိုစော်သွားနိုင်ခဲ့တယ်ဟုတ်တယ်အာကျူကတော့ဒီနောက်ဆုံးပတ်တယ်မှာပို့ပြီးတော့ကောင်းသွားခဲ့တယ်ပေါ့နော်ဟုတ်တယ်ဟုတ်တယ်ပြီးတော့ဗင်းနေတဲ့ဒီလီယိုမက်ဖီကိုရိုင်းရရဆိုမစွဲလာပေးတာကြီးကအရန်ကောင်၄ချိန်မှတကောင်ပြည့်တကောင်တိုင်းပြီးတော့လောက်အောင်မှာပဲအဲ့တော့ slot point တို့ဘာကိုလဲဘလို့မှ11 ultimate ကို cancel လို့မရဆိုရအခြေအနေမျိုးတကယ်ကိုထိုက်တန်တဲ့အာကျူဟိုရှိရဲ့ back to back champion အချိန်မှတစ်ခုပါပဲတကယ်ကိုကောင်းတယ်3ချိန်လောက် champion စုကိုတော့ကျွန်တော် RG Indonesia မှာတော့ပထမဆုံးအနေနဲ့ရရှိသွားခဲ့ပါပြီ Okay အဲ့တော့ကျွန်တော် RG ကိုဂုဏ်ပြုဖို့အချိန်ရောက်ပြီကျွန်တော်တို့တို့တချင်းလေးဖွင့်ပေးရမှာပါနော်Time to give up hope. Faith now. We were born to be the greatest. No empty promises. Someone can hear me scream now. Let it happen naturally.
musik yang ada melodinya, ada di mana saat pantinnya, beatnya di mana, karena kan para Niki itu nggak setiap momen bakal menang terus kan, pasti ada momen sedihnya. So hari ini kita bakalan take vokal untuk projectnya RRQ. Promises, someone can hear me scream now. Let it happen naturally. Together. Viva RRQ. Jadi ada perasaan happy zaman Viva RRQ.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  Ini kan dari awal sampai habis gitu-gitu doang Viva RRQ, tapi dimaksimalin supaya semangatnya itu terus dijaga sampai terakhir. Kita coba lagi. Viva RRQ. Lebih keras lagi. Viva RRQ. Hey, momennya momen kalian harus ini jadi momen bahagia kalian menang gitu aja, jadi semangat.